ဒီနေ့ဘိတ်သိမ့်ခြင်းအတွက်နိုးထလာမယ်လို့ကျွန်မအထူးပဲယုံကြည်ပါတယ်ဘိတ်သိမ့်ခြင်းဟာကျွန်မတို့မှာမရှိမဖြစ်အရာတစ်ခုဖြစ်တယ်ဆိုတာသိမြင်လာမယ်လို့အထူးပဲယုံကြည်တယ်ကျွန်မတို့ကတခါတလေမှာပတ်စံမရှိလို့မဖြစ်ဘူးနော်ငါအိမ်ထောင်မရှိလို့မဖြစ်ဘူးအဲ့လိုတွေစဉ်းစားရင်စဉ်းစားမယ်အမေအဲ့ဒီအရာတွေထဲကနေပြီးတော့ဒီသင်္นานမှာသင်ပါဝင်ပြီးတဲ့အခါမှာငါဘိတ်သိမ့်မရှိလို့မရပါလားဆိုတဲ့အရာသင်တကယ်ပဲခံစားရမယ်လို့အထူးပဲယုံကြည်တာဖြစ်တယ်ဟာလေလုယာအရာခတ်သိမ့်ကိုလှုပ်ဆောင်နိုင်တာအဲ့ဒီဘိတ်သိမ့်ခြင်းဖြစ်ပါတယ်နော်ဆိုတော့ကျမတို့ကိုယ်တိုင်ဒီသင်္นานမှာတကယ်ကောင်းကြီးဖြစ်တယ်ကောင်းကြီးရတယ်ကိုကိုယ်တိုင်ဒီနှုတ်ကပတ်တော်တွေကိုဝေငါဖို့ရန်အတွက်ကိုကိုယ်တိုင်ဘုရားနဲ့အချိန်ယူတဲ့အခါမှာတကယ်ကိုယ်အသက်တာအတွက်လည်းအများကြီးကောင်းကြီးမင်္ဂလာဖြစ်တယ်နော်ဆိုတော့အဲ့ဒါနေ့တွေကိုတော်တော်တန်တယ်လို့ခံစားရတယ်ဒီသင်္นานကိုပေါ့နော်ကြံတဲ့လူကတော့မသိသေးဘူးပေါ့နော်ကျမတို့လည်းအဲပြောတဲ့လူမရှိသေးဘူးဆိုတော့ကိုကတော့အရန်ကိုကောင်းကြီးခံစားရတယ်ဘိတ်သိမ့်ခြင်းတွေကိုတာ၍ဆာငတ်လာတယ်တာ၍လိုချင်စိတ်ဒီထက်တာ၍လိုချင်စိတ်တွေဖြစ်လာတယ်ဒီထက်တာ၍နော်အဲဘဝမှာဘိတ်သိမ့်ရှိဖို့လိုတယ်ဒီထက်တာ၍ရှိဖို့လိုတယ်ဆိုတဲ့အရာတွေကိုတကယ်ခံစားရတာဖြစ်တယ်အဲကြောင့်မျိုးသမီးတွေအရောက်စီတိုင်းလဲအထူးပဲခံစားရမယ်လို့ယုံကြည်ပါတယ်နော်ကျမတို့ဒီတနားဟာဒီနေ့ဖယားတစ်ခင်ကတင့်ကိုသိစေချင်တဲ့အရာဒီကာလမှာဖယားတစ်ခင်တင့်ရဲ့တက်တာမှာအရေးကြီးဆုံးအရာကိုတင့်ကိုဖော်ပြနေတာဖြစ်ပါတယ်ဟာလေလုယာဆိုတော့ဒါကြောင့်ကျမတို့နော်ဖယားတစ်ခင်နှုတ်ကပတ်တော်လာတဲ့အခါမှာဖယားတစ်ခင်တင့်ရဲ့အသက်တာမှာလှုပ်ပေးချင်တဲ့အရာရှိတယ်အဲ့ဒီနှုတ်ကပတ်တော်အဖြစ်လှုပ်ပေးတာဖြစ်တယ်နော်ဒါကြောင့်ကျမတို့အဲတကယ်နှုတ်ကပတ်တော်တွေကိုတင့်ရဲ့အသက်တာအတွက်တကယ်တန်ဖိုးထားပြီးတော့အဲခံယူမယ်လို့အထူးပဲယုံကြည်တာဖြစ်တယ်။ကျွန်မမနေ့ကပြောသွားတဲ့အရာတွေထဲကိုကျွန်မဆက်ပြီးတော့ကျွန်မခေါ်သွားခြင်းနဲ့ဆက်ပြီးတော့ဝင်ငါပေးသွားခြင်းတာဖြစ်တယ်။နော်ကျွန်မတို့အတွက်အချိန်တွေတော်တော်လေးနော်နည်းပါတယ်။ဒါပေမဲ့ဖယားတခင်အလုံးလုံးချင်းကအင်မတန်ကြီးမားတာဖြစ်ပါတယ်လို့နော်။ဒါကြောင့်ကျွန်မတို့အရောက်စီတိုင်းတကယ်နောဘတော့ကိုဆာငါလဲကျမတို့ဆက်ပြီးသွားရမနေ့ကကျမတို့ရှောလူနဲ့ဒါဝိတ်ရဲ့အသက်တာထဲမှာဖခင်ရဲ့ဘိတ်သိမ့်ခြင်းရောက်လာတဲ့အခါမှာဘာတွေဖြစ်လာလဲနော်ဘယ်လိုမျိုးပြောင်းလဲတွေဘယ်လိုမျိုးအသက်တာထဲမှာအသက်ရှင်မှုတွေဖြစ်လာလဲဆိုတဲ့အရာကိုကျမတို့နော်တစ်ခုပြီးတစ်ခုကျမတို့နော်အသက်တာထဲမှာခံယူခွင့်အဲဝင်ငါခွင့်ကျမတို့ရခဲ့တာဖြစ်တယ်ချက်ပြီးတော့ကျမတို့နော်သွားခြင်းတာဖြစ်တယ်ဆိုတော့ကျမတို့ရှင်ယောဟန်ဩဝါဒစာပထမဆောင်ခန်းကြီး1အငယ်20ကိုအရင်ဦးဆုံးကျွန်မဖတ်ချင်ပါတယ်။ရှင်ယောဟန်ဩဝါဒစာပထမဆောင်ခန်းကြီး1အငယ်20မှာပါတဲ့အကြောင်းအရာလေးကိုဖတ်ချင်ပါတယ်။သင်တို့ဒီတန့်ရှင်းတော်မူသောဖခင်ဤလက်မှဘိတ်သိမ့်ကျေးဇူးတော်ကိုခံရ၍ခတ်သိမ်းသောအရာတို့ကိုတိကျ၏။အာမင်။ဆိုအရန်ကောင်းလို့နောက်တစ်ခေါက်ပြန်ဖတ်ချင်တယ်။သင်တို့ဒီတန့်ရှင်းတော်မူသောဖခင်ဤလက်မှဘိတ်သိမ့်ကျေးဇူးတော်ကိုခံရ၍ခတ်သိမ်းသောအရာတို့ကိုသိကြ၏ဘိတ်သိမ့်ခြင်းရောက်လာတဲ့အခါမှာကျမတို့ဘဝမှာခတ်သိမ်းသောအရာကိုသိလာတယ်တနည်းအားဖြင့်တင့်ရဲ့စဉ်းစားဉာဏ်နဲ့တင့်ရဲ့အုံနောက်တွေဟာရှိတဲ့ငိုရှိတဲ့အရာထက်မြောက်များစွာကျယ်ဝန်းလာတယ်မြောက်များစွာဖခင်ကတင့်ရဲ့အသိဉာဏ်တွေထဲမှာထည့်ပေးလာတယ်ဘိတ်သိမ့်ခြင်းကတင့်ကိုမြောက်များစွာသိစေအရင်တော့ဘာမှမသိဘူးအရင်ကရှောလူကဒါဝိတ်ကဘာမှမသိဘူးဒါပေမဲ့ဘိတ်သိမ့်ချင်းရောက်လာတဲ့အခါမှာဖခင်ကသူတို့ကိုသိစေတယ်နှုတ်ကပတ်တော်မှာအဲ့လိုပြောထားတယ်တန်ရှင်တော်မူသောဖခင်ဤလက်မှာဘိတ်သိမ့်ကျေးဇူးတော်ကိုခံရ၍ခတ်သိမ်းသောအရာတို့ကိုသိကြ၏ဟာလေလုယာဘာမှမသိခဲ့ရလို့မသိခဲ့ရလို့အယံအမငယ်ပါနဲ့ဖယားတခင်ပေးမဲ့ဘိတ်သိမ့်ခြင်းနဲ့မှသင်ဟာအရာအလုံးကိုရှင်းလင်းစွာသိရတဲ့အခွင့်ရအောင်မှာဖြစ်တယ်။ဟာလေလုယာ။အဲ့တော့လူတွေမရှင်းပြနိုင်တဲ့အရာ၊လူတွေသင်ကိုမနစ်သိမ့်ပေးနိုင်တဲ့အရာ၊သင်ဘဝမှာနားမလဲခဲ့တဲ့အရာတွေကိုအဲ့ဒီဘိတ်သိမ့်ခြင်းရောက်လာတဲ့အခါမှာသင်ဟာရှင်းလင်းစွာနားလည်သိရတဲ့အခွင့်ကိုဖယားကသင်ကိုပေးမှာဖြစ်တယ်။အဲ့ဒါကျမ်းစာထဲမှာပြောထားတဲ့အရာဖြစ်တယ်။အရန်ကောင်းတဲ့ဘိတ်သိမ့်ခြင်းကဒီကျမတို့မသိတဲ့ရားတွေဘာဖြစ်လို့လဲ why เนาะဒီခေတ် Facebook မှာခက်စားတယ်လို့မျိုး whying เนาะဆိုတော့နားမလဲဘူးဆက်မင်းနေတဲ့အရာပေါ့เนาะဆိုတော့ why တဲ့အရာများဘာကြောင့်လဲငါချမဘာကြောင့်ဒီလိုဖြစ်တာလဲငါကဘာဖြစ်လို့ဒီလိုဖြစ်တာလဲငါချမဘာဖြစ်လို့ဒီလိုကြုံတာလဲငါချမဘလို့ဖြစ်ပြီးတော့ဒီလိုဖြစ်တာလဲအ
အဲ့ဒီမတိရတဲ့အရာတွေကိုလေကျွန်မပြောပြချင်တယ်ဘသူရဲ့ရှင်းပြမှုမှမမျောလင့်နဲ့ဘိတ်သိချင်းရောက်လာတဲ့အခါမှာအဲ့ဒီအရာတွေကိုသင်သိလာလိမ့်မယ်ခတ်သိမ်းတော့အရာတွေဩဖခင်ကငါ့ကိုဒါကြောင့်ပေးကြုံတာကိုဖခင်ကငါ့ကိုဒီလိုချစ်လို့ငါ့ကိုပေးတာကိုဖခင်ကငါ့ကိုဒီလိုကယူဆိုင်လို့ငါ့ကိုဒီလိုဖြစ်စေတာကိုဖခင်ကငါ့ကိုဒီလိုချီးမြှောက်လို့ငါ့ကိုဒီလိုပေးတာကိုဆိုတဲ့အရာတွေကိုသင်အလုံးသိလာမှာဖြစ်တယ်ဒီနေ့လူတွေကနော်ကျွန်တော်တို့ကလူတွေရှိမှအဖြစ်လိုက်ရှာတယ်ကျွန်တော်တို့အမျိုးသမီးတွေကခါတရံမှာမိကွန်းအများများတတ်တယ်ကျွန်မကိုယ်တိုင်ပဲ why ဘာဖြစ်လို့လဲဘလို့ကြောင့်လဲနော်ဘာဖြစ်တာလဲမော်နော်အရာအလုံးအဲ့ဒါတွေရမ်းများတယ်နော်အဲ့ဒါဘာလို့နေလဲဆိုကျွန်တော်တို့အမျိုးသမီးတွေဘိတ်သိမ့်ခြင်းလို့နေတာဖြစ်တယ် hallelujah amen တော့ကျွန်တော်တို့နော်ဘိတ်သိမ့်ခြင်းလို့နေတာဖြစ်တယ်အဲ့ဒီဘိတ်သိမ့်ခြင်းရောက်လာတဲ့ခါမှာ why တွေပျောက်သွားတယ်နော် why တွေကျွန်တော်တို့ဒီနေ့မသိတဲ့အရာတွေမေးခွန်းတွေရဲ့အဖြေအားလုံးကိုကျမတို့ရရှိမှာဖြစ်တယ်။ hallelujah ဆိုတော့အဲ့ဒါကိုတင့်ကိုသိစေချင်တာဖြစ်တယ်။နောက်တစ်ခုကိုထပ်ပြောသွားစေချင်တယ်။အဲ့ဒီပထမဆောင်မှာပဲရှင်ယောဟန်ဩဝါဒစာပထမဆောင်ခန်းကြီးနှစ်မှာပဲ26ကနေ29ကိုကျမထပ်ပြောဖတ်စေချင်တယ်။နော်အဲ့ဒီမှာပဲကျမတို့နော်ခုနကျမတို့ခန်းကြီးနှစ်20ကိုဖတ်သွားတယ်။အခု26ကနေ29ကိုအတူဖတ်ချင်တယ်။တင်တို့ကိုလက်ဖြားတော့သူတို့အချောင်းကိုဤတို့တင်တို့အားငါရေး၍ပေးလိုက်ဤတို့တော့လဲတန်ရှင်းတော်မူတော့ဖရာဤလက်မှတင်တို့ခံရတော့ဘိတ်သိက်ကျေးဇူးတော်ဒီတင်တို့၌ရှိသည်ဖြစ်၍အဘယ်သူမျှတင်တို့ကိုဆုံးမဩဝါဒပေးစရာအချောင်းမရှိထိုဘိတ်သိက်ကျေးဇူးတော်ဒီဖြစ်ရောင်ဆောင်ဒီမဟုတ်အမှန်ဖြစ်လျက်ခတ်သိမ်းတော်အရာတို့ကိုတင်တို့အားတွင်တင်တော်မူသည့်အတိုင်းတင်တို့ဒီတားတော်၌တည်နေကြလို့ဒီမှာဗာပြောထားလဲဆိုရင်เนาะရှင်ယောဟန်ကဒီမှာဗာပြောတာတင်တို့ကိုလက်ဖြားတော်သူတို့ရဲ့အချောင်းနဲ့ပတ်သက်ပြီးတော့တဲ့တင်တို့ကိုငါရေး၍ပေးလိုက်တယ်တဲ့တို့တော်လဲဆိုတာဒါပေမဲ့တန်ရှင်တော်မူတော့ဖယားရဲ့လက်မှာတင်တို့ဟာဘိတ်သိက်ကျေးဇူးတော်ကိုခံရတာဖြစ်တဲ့အတွက်ကြောင့်ဘသူမှတော့တင်တို့ကိုအယံကြီးဆုံးမဩဝါဒပေးစရာအကြောင်းမရှိဘူးတဲ့ဘာဖြစ်လို့လဲအရှိမလေးရေးထားတယ်လေခတ်သိမ်းတော့အရာတို့ကိုတင်တို့ဟာတိကြတယ်တဲ့အဲ့တော့တိပြီးသားပဲဘသူကလက်ဖြားလဲဘသူကဖယားလူလဲဘိတ်သိက်ချင်းရှိတဲ့လူကတိတယ်ဘိတ်သိက်ချင်းမရှိတဲ့လူကဒါလေးကောင်းတယ်နော်အဲ့ဒီလူကလည်းမှန်တယ်လို့ပဲဟိုတယောက်ကလည်းမှန်တယ်လို့ရှိပြန်ရောဒါကလည်းကောင်းတယ်လို့ထင်ရပြန်ရောအဲ့လိုနဲ့ကျမတို့လိုနေရာမှာကျမတို့သွာလာနေကြတယ်ဖယားဒီမှာဘိတ်သိက်ချင်းရှိတဲ့လူကလေအဲ့ဒါကောင်းမှာပါနော်ကောင်းမယ်ထင်တယ်နော်အဲ့လိုဘဝများမမနေဘူးသူတို့ကဘသူမှအထူးတလဲသူတို့ကိုရှင်းပြစရာဆုံးမစရာမလိုအောင်သူတို့ကသိတယ်အဲ့ဒါဘာကြောင့်လဲဆိုတော့ဘိတ်သိက်ချင်းကြောင့်ဖြစ်တယ်စာရီတိတ်တော်ခဲလို့ငါညံကောင်းခဲလို့မဟုတ်ပါဘူးနော်ဆိုတော့ညံနေတိတ်ကောင်းနေလို့လည်းမဟုတ်ပါဘူးနော်ဒီနေ့ဖယားရဲ့ဘိတ်သိက်ချင်းကတင့်ကိုညံကောင်းတော်သူဖြစ်စေတယ်ဟာလေလုယာအဲ့တော့တချင်းနေမှာတော့ရှိရငါညံနေခဲ့တယ်ညံကောင်းတဲ့အကြောင်းကိုဘယ်သူမှမဆိုညံနေတဲ့အကြောင်းပဲဆိုကြတယ်နော်ကျမတို့ကအဲ့ဒီတချင်းဆိုစရာအကြောင်းမရှိဘူးငါတိတ်ညံကောင်းလွန်းတယ်ဒါပဲဆိုမယ်ကျမတို့ကအေးမေတိတ်ညံကောင်းလွန်းတယ်ဘာကြောင့်လဲဖယားရဲ့ဘိတ်သိက်ချင်းကြောင့်တိတ်ကိုတင်ဟာညံကောင်းသွားမှာဖြစ်တယ်ဟာလေလုယာအဲ့တော့ငါလေးအုံနောက်နည်းနည်းခြောင်နေလားမသိဘူးပြောစရာအကြောင်းလုံးဝမရှိတော့ဘူးနော်ဖခင်ရဲ့ဘိတ်သိက်ချင်းရောက်လာညံကောင်းတော့သူဖြစ်လာမှာနော်ဘသူမှတိတ်ပြီးတော့ဒါမှန်းတယ်နော်ဒါမှန်းတယ်နော်ဒါမလို့ရဘူးနော်ပြောစရာမလိုတော့တိတ်ပြီးတော့ပြောစရာမလိုတော့ဒီမှာယောဟန်က तू ကတော့ပြောတော့ပြောတယ်ရေးတော့ရေးပေးလိုက်တယ်ဒါပေမဲ့မလိုဘူးဆိုတာသိပါတယ်တဲ့အာမင်ဘိတ်သိက်ချင်းကအဲ့ဒါတွေသင်တို့တိတ်မလို့ဘိတ်သိက်ချင်းကအဲ့ဒီကြီးဆိုတာဖြည့်ရောင်မဆောင်ဘူးတဲ့အဲ့ဒီကတိတယ်လို့လို့ပဲဟိုကလေမှန်တယ်လို့လို့ငါထင်တော့ထင်တယ်အဲ့ဒီဘဝမှာမသွားအဲ့ဒီတယောက်လေးမားနေတယ်တိလားငါထင်တော့ထင်တယ်တခုခုတော့မားနေသလားလို့လေနော်တကယ်လဲတိတာမဟုတ်ဘူးအဲ့နင်ဘာလို့ထင်တာလဲအဲ့ဒါလဲငါမတိဘူးနော်ငါထင်တယ်လို့တော့ရှိတယ်နော်အဲ့လိုမျိုးကျမတို့ကအများအားရှိတတ်တယ်ဖယားရဲ့ဘိတ်သိက်ခြင်းကဖြစ်အောင်ဆောင်တာမဟုတ်အမှန်ဖြစ်တယ်အမှန်ဖြစ်တယ်အေးမေအမှန်ဖြစ်နေတာတင်ဖြစ်အောင်ဆောင်စရာမလိုဟန်ဆောင်ပြစရာမလိုလုတ်ပြစရာမလိုဘူးအမှန်ကိုအဲ့တိုင်းဖြစ်နေတာညံကောင်းနေတာကအမှန်ဖြစ်နေတာဟာလေလုယာဟာလူတွေကတင်ကိုညံကောင်းလိုက်တာတော့ပြောမယ်ဟုတ်လားကိုယ့်ကိုယ်တော်အဲ့လိုမထင်ဘူး
ဒါမဲ့ကောင်းနေတာအမှန်ဖြစ်နေတာဟာလေလုယာအမှန်ကိုဖြစ်နေတာသင်ကအဲ့ဒီအရာကိုသင်လုတ်ပြစရာကိုမလိုတာအဲ့ဒီအရာကိုသင်ကဖော်ပြစရာကိုမလိုတာလူတွေကမြင်နေတာလူတွေကမြင်နေတာဖြစ်တယ်အဲ့တော့ခတ်သိန်းသောအရာတို့ကိုသင်တို့အားတွင်တင်တော်မူသည့်အတိုင်းအမှန်ဖြစ်နေတာဒီတော့ဘိတ်သိမ့်ချင်းရရှိတဲ့သူကလေဘယ်လိုလူလဲဆိုတွင်တင်ခြင်းကိုအမြဲတမ်းခံတဲ့သူဖြစ်တယ်ဘိတ်သိမ့်ချင်းရှိတဲ့လူကလေသိတယ်ဒါဖျားပြောတာလားနတ်ဆိုးပြောတာလားလောကအရာလားဖျားအရာလား तू သိတယ်ဒါမဲ့ဘယ်တော့မှမာနမကြည့်ဘူး तू ကအမြဲတမ်းတွင်တင်ခံတယ်ဘိတ်သိရှိတော့သူကအမြဲတမ်းတွင်တင်ခံတယ်။ဟာလေလုယာ။အဲ့တော့ဒီနေ့ငါဘိတ်သိရှိပြီဘာမှငါ့ကိုလာပြောနေစရာအကြောင်းမရှိဘူး။အဲ့ဒါမဟုတ်ဘူးနော်။ညံသိကောင်းတယ်ဒါမဲ့မာနမကြည့်ဘူး။ငါသိပြီးတာငါ့လာမပြောနဲ့ဒါမျိုးမဟုတ်ဘူး။ဘိတ်သိချင်းဖြစ်နေတဲ့အရာကလေတွင်တင်ခံတယ်။ခတ်သိန်းသောအရာတို့တင်းတော့တွင်တင်တော်မူတာအမြဲတမ်းတွင်တင်ခံတယ်။ခတ်သိန်းသောအရာနဲ့တွင်တင်ခံတယ်။ငါ့ဒါမျိုးလာမလုံးနဲ့နော်။ဒီအချိုးမျိုးငါ့ကိုလာမချိုးနဲ့။ဒီပြဿနာတော့ငါတော့မကြုံဘူးနော်မကြုံချင်ဘူးနော်ဒါတော့ငါလုံးဝလက်မခံဘူးအဲ့ဒါမင်းမဟုတ်အရာရာမှာတွင်တင်ခြင်းကိုခံယူတယ်။အော်ငါကိုဒါကတွင်တင်နေတာပဲ။ဟာလေလုယာလူတွေကိုကိုဘလို့ဆက်ဆံဘလို့အထင်သေးပါစေငါ့ကိုစော်ကားနေတာငါ့ကိုဒီတယောက်ကအထင်သေးနေတာအဲ့လိုမမြင်ဘူး။အော်ငါတွင်တင်ခံရတာပဲ။ဟာလေလုယာအဲ့ဒါနှိမ်ချခြင်း။ဘိတ်သိမ့်ခြင်းကနော်အမြဲတမ်းဒီနေ့ဘိတ်သိမ့်ချင်းဆိုတာမနှိမ်ချတဲ့လူရှိမှဘယ်တော့မှမရောက်လာဘယ်တော့မှမရောက်လာနော်မာနကြီးတဲ့လူရှိမှဘယ်တော့မှမရောက်လာအဲ့တော့အဲ့ဒီဘိတ်သိမ့်ခံရတဲ့လူကအမြဲတမ်းတွင်တင်ခြင်းကိုခံယူတယ်ဘာမှမင်းတို့ဆုံးမအဝါဒါတွေပေးစရာမလိုမင်းတို့ကတိပြီးသားဖြစ်တယ်ရှင်းရှင်းလင်းလင်းနဲ့တိတယ်နော်တိလဲပိုတိလာတယ်တဖြည်းဖြည်းနဲ့ပိုပိုတိလာတယ်ဒါပေမဲ့မင်းတို့ကလေဘာဖြစ်လဲတိလာတွင်တင်ခံနေတယ်မင်းတို့ကအမြဲတမ်းတွင်တင်ခြင်းကိုခံယူတယ်လူတွေမကောင်းပြောရင်လည်းငောက်တွင်တင်တာပဲဒါဒါဝိတ်ရှေးမိကသူ့ကိုလာချိန်ဆဲတယ်ဖယားကချိန်ဆဲပါစီလို့ပြောလို့ချိန်ဆဲတာပဲတွင်တင်ခြင်းကိုခံယူတယ်အဲ့ရှေးမိဒီကောင်ဘာအစ်စ်မလို့လဲဒီကောင်ဘာကောင်မလို့လဲမပြောဟုတ်ဖယားတခင်တွင်တင်တာဖယားတခင်တွင်တင်တာအာမင်အဲ့တော့ဖယားတခင်တွင်တင်တာလားဖယားတခင်ကဒီနေ့ကျမတို့ကိုနော်တိုက်ခိုင်းတာလားတိဖို့လို့တယ်အဲ့ဒီအတိကလေတခြားနေရာမှာမရှိဘူးအဲ့ဒါကဘိတ်သိမ့်ခြင်းမှာပဲရှိတယ်ဒါဝိတ်ကဘိတ်သိမ့်ချင်းရောက်လာတဲ့အခါမှာနော်သူ့ကိုလာချိန်ဆဲတဲ့လူတိုင်းကိုတော့တွင်တင်ခံနေတာမဟုတ်လာချိန်ဆဲတဲ့ဂေါလျက်ကိုတော့အပြစ်ရှင်းတယ်ရှင်းရမယ့်အရာဆိုတာသိတယ်အမေရှိမိရတော့ရှင်းရမယ့်အရာမဟုတ်ဘူးဆိုတာလည်းသိတယ်သိတယ်အကုန်သိတယ်အာမင်ဆိုကျမတို့လည်းအဲ့ဒါသိရမယ်ကျမတို့ရဲ့တတ်ရမယ့်အရာကဘယ်ဟာလဲကျမတို့ဒီနေ့သိယူရမယ့်အရာကဘယ်အရာလဲဆိုတာကျမတို့ကဘိတ်သိမ့်ချင်းရှိတဲ့သူကအများတန်းသိတယ်။ဘိတ်သိမ့်ချင်းမရှိရင်သင်မသိနိုင်ဘူး။သင်ဘဝမှာဘယ်အရာကိုတိုက်ရမလဲ။ဘယ်အရာကိုကျမတို့ကတွင်တင်ခံယူရမလဲဆိုတာကိုရှင်းလင်းစွာသိဖို့ရန်အတွက်ဘိတ်သိမ့်ချင်းလိုတယ်။ဘိတ်သိမ့်ချင်းလိုတယ်။ဟာလေလုယာ။အဲ့တော့သင်တို့ဒီတားတော်၌တည်နေကြလော။ဘိတ်သိမ့်ခံပြီးတဲ့လူဟာမတည်တွင်တင်ခံတယ်နံပါတ်1ခရစ်တော်၌အမြဲတမ်းတည်တယ်သူရဲ့အသက်တာတားတော်၌တည်ပါမင်းတို့ကလေပြောစရာလည်းမလိုအကုန်တည်တယ်ဗိတ်သိက်ခံရတဲ့အတွက်ကြောင့်ဖယားတခင်ရဲ့လက်တော်ကနေတန်ရှင်းတဲ့ဖယားလက်တော်နဲ့ဗိတ်သိက်ခံတဲ့အတွက်ကြောင့်မင်းတို့ကတည်တယ်မင်းတို့ကအယံကြီးဆုံးမစရာမလိုမင်းတို့တည်တယ်ဘယ်ဟာကိုတိုက်ရမလဲဘယ်ဟာကိုတီးခံရမလဲဘယ်ဟာတင်ယူရမလဲမင်းတို့တည်တယ်မင်းတို့ကိုအယံဆုံးမစရာမလိုပြီးတော့မင်းတို့တွင်တင်ခြင်းကိုခံယူတယ်ဒါမဲ့တခုတော့လိုတယ်ဘိတ်သိမ့်ချင်းရှိတယ်ဘိတ်သိမ့်ချင်းရပြီးတော့ခရစ်တော် night တည်နေရမယ်ကျွန်တော်တို့ကဘာဖြစ်လို့လဲခရစ်တော်ဟာဘိတ်သိမ့်ချင်းဖြစ်တယ်ဖခင်ရဲ့တားတော်ဟာဘိတ်သိမ့်ချင်းအရာအလုံးဖြစ်တယ်ဆိုတော့နော်ကျမ်းစာတစ်ချက်မှာလည်းရေးထားတယ်နော်ရှင်ယောဟန်ခရစ်ဝင်ခန်းကြီး3အငယ်34မှာပြောထားတဲ့အရာရှိတယ်ရှင်ယောဟန်ခရစ်ဝင်ခန်းကြီး3အငယ်34မှာဖယားတခင်စေလွတ်တော်မူသောသူသည်ဖယားတခင်စကားတော်ကိုပြောဆိုတတ်၏ထိုသူအားဖယားတခင်သည်ဝိညာဉ်တော်ကိုအတိုင်းရှေမရှိဘဲပေးတော်မူ၏အဲ့တော့ဖယားတခင်ရဲ့ဖယားတခင်စေလွတ်တော်မူသောသူသည်ဖယားတခင်စကားတော်ပြောဆိုတတ်၏အဲ့ဒါဘုသူ့ဆိုလိုတာလေယေရှုကိုဆိုလိုတာယေရှုခရစ်တော်ကို
ကွာဖရာသခင်ရဲ့စကားကိုပြောတတ်တဲ့ထိုသူအားဖရာသခင်ဒီဝိညာဉ်တော်ကိုအတိုင်းအရှိမရှိပဲပေးတော်မူ၏အဲ့ဒါယေရှုခရစ်တော်ကသူ့ကိုသူဆိုလိုတာဖြစ်တယ်အာမင်ဆိုတော့အဲ့ဒီခရစ်တော်မှာတည်မှပဲကျမတို့ရဲ့ဘိတ်သိက်ခြင်းဟာအတိုင်းအရှိမရှိတဲ့ဘိတ်သိက်ခြင်းထဲမှာကျမတို့ကတည်နေလို့ရမှာဖြစ်တယ်ဘိတ်သိက်ခြင်းကတခါရပြီးတော့ပြီးသွားတာမဟုတ်ဘူးသူကဘိတ်သိက်ခြင်းဆိုတာတိုးပွားလာတဲ့အရာဖြစ်တယ်ဘိတ်သိက်ခြင်းမှာ level တွေရှိတယ်ဘိတ်သိက်ခြင်းကသစင်ပြီးသစင်တက်လာတဲ့အရာတွေဖြစ်တယ်ခဏနေကြရင်ကျမပြောပြခြင်းနဲ့အဲ့ဒီအရာတွေဘိတ်သိက်ခြင်းဆိုတာတခါရပြီးလုံလောက်သွားပြီဆိုတာမျိုးမဟုတ်အမြဲတမ်းဘိတ်သိက်ခြင်းနဲ့ဖြည့်ဖို့လိုတယ်ဘိတ်သိက်ခြင်းနဲ့ဖြည့်ဖို့လိုတယ်အမြဲတမ်းဖြည့်ဖို့တိုးတက်ဖို့အစ်စ်နေတစ်ခုပြီးတစ်ခုတက်သွားဖို့လိုတယ်ဘိတ်သိက်ခြင်းကအာမင်ဆိုတော့ဒီနှုတ်ကပတ်တော်တွေကိုကျမတို့ကိုယ်တိုင်လိလခံယူတဲ့အခါမှာနော်ကိုယ်တိုင်လည်းအထူးပဲခံစားရတယ်ငါဘိတ်သိက်ခြင်းဒီထက်ပိုမြင့်တဲ့ဘိတ်သိက်ခြင်းနဲ့ငါရဖို့လိုတယ်ဟာလေလုယာအဲ့တော့တင့်ရဲ့အတ္တမှာလည်းဘိတ်သိက်ခြင်းဆိုတာတခါပဲရပြီးပြီးသွားတဲ့အရာမဟုတ်ထက်ရဖို့လိုတယ်တိုးတက်ဖို့လိုတယ်တဆင့်ပြီးတဆင့်ထက်ပြီးသွားဖို့လိုတယ်ဘိတ်သိက်ခြင်းဆိုတာဘာဖြစ်လို့လဲယေရှုခရစ်တော်၌ပေးထားတဲ့ဘိတ်သိက်ချက်အတိုင်းရှိမရှိအများကြီးပဲပေးထားတာတိုင်းလို့လည်းမရဘူးเนาะတတ်မှတ်လို့လည်းမရတော့အမြင့်ဆုံးပဲအမြင့်ဆုံးဘိတ်သိက်ပဲအရင်တော့ကတော့ယစ်ပရောဟိတ်ကအမြင့်ဆုံးဘိတ်သိက်ဒါပေမဲ့အဲ့ဒီအရာထက်မြင့်တဲ့ဘိတ်သိက်ကယေရှုခရစ်တော်ရဲ့ဘိတ်သိက်ဖြစ်တယ်ဒါကြောင့်ကျမတို့ဟာဘာဖြစ်လို့ယေရှုခရစ်တော်မှာတည်နေကြလို့လို့ပြောတယ်ဆိုရင်ကျမတို့ကတည်ပြီးပြီးတွင်တင်ခံနေကျမတို့ကအများကြီးပြောစရာဆုံးမဩဝါဒပေးစရာမလိုပေမဲ့ကျမတို့ဟာအတိုင်းရှိမရှိဆက်ပြီးတိုးတက်မဲ့ခရစ်တော်အထက်မှာကျမတို့တည်ဖို့လိုတယ်အဲ့ဒါမှကျမတို့ကဆက်ပြီးတိုးတက်သွားမှာဖြစ်တယ်အဲ့ဒီဘိတ်သိက်ခြင်းနဲ့ပဲတသက်လုံးကျမတို့ကဒါနဲ့ပဲလှုပ်ရှားသွားတော့မရဘူးတော့မရဘူးဘိတ်သိက်ခြင်းကကျမတို့ကိုတိုးတက်စေခြင်းနဲ့အတွက်ကြောင့်တားတော်၌တည်နေရမယ်ကျမတို့ကHallelujah. အဲ့ဒါမှတင်းရဲ့ဘိတ်သိက်ခြင်းဟာအတိုင်းအရှိထဲမှာတင်းရောက်သွားပြီးတော့ယေရှုရဲ့ဘိတ်သိက်ခြင်းထဲမှာကျမတို့ဟာတဖြည်းဖြည်းနဲ့တိုးတက်သွားမှာဖြစ်တယ်။အာမင်။မလိုဘူး။နော်ကျမတို့တကယ်ရေးပေးလိုက်ပေမဲ့လည်းမင်းတို့ကတကယ်တော့နော်ဘုသူရှီယာမဆုံးမဩဝါဒအထူးတလဲမလိုအပ်ဘူး။တွင်တင်ခံနေမင်းတို့ကနော်အဲ့လိုရှိနေပေမဲ့လည်းဒါမဲ့မင်းတို့ဘိတ်သိက်တွေတိုးတက်ဖို့လိုသေးတယ်လို့ဆိုလိုတာဖြစ်တယ်။ Hallelujah.ဆိုအဲ့ဒီအရာကိုဆိုလိုခြင်းဖြစ်တယ်။နောက်ကျမတို့ပြန်ပြီးတော့ရှင်းပြခြင်း ਨੇ ဆိုကျမတို့မနေ့ကကျမတို့လေ့လာခဲ့တဲ့အရာမှာရှိုးလူအပေါ်မှာဘိတ်သိက်လိုက်တဲ့အခါမှာဖယားတခင်ရဲ့ဝိညာဉ်တော်ရှိုးလူအပေါ်မှာတည်တယ်ဘိတ်သိက်ပြီးတဲ့အခါမှာလာတည်တယ်ဒါဝိတ်ကိုဘိတ်သိက်လိုက်တဲ့အခါမှာရှမွေလဘိတ်သိက်လိုက်တဲ့အခါမှာတန်ရှင်တော်ဝိညာဉ်တော်ကအဲ့ဒီဘိတ်သိက်ခြင်းရှိတဲ့လူအပေါ်မှာလာပြီးတော့တည်နေတယ်ဘိတ်သိက်ခြင်းကသူနဲ့အတူရှိသူ့ကိုဘိတ်သိက်တဲ့အခါမှာဝိညာဉ်တော်ကသူနဲ့အတူလာရှိတယ်ဆိုအဲ့လိုရေးတယ်အရင်တော့ကတော့လေဒါပေမဲ့ကျမတို့ဒီတမန်တော်ခေရောက်လာတဲ့အခါမှာကျတော့ဝိညာဉ်တော်ကအရင်ရောက်လာတယ်တန်ရှင်တော်ဝိညာဉ်တော်ကအရင်ရောက်လာတယ်တန်ရှင်တော်ဝိညာဉ်တော်ရဲ့နော်တွန်းလောင်းခြင်းကိုခံပြီးတန်ရှင်တော်ဝိညာဉ်တော်ရဲ့ဗတ္တိဇံကိုခံပြီးမှဘယ်ကျမတို့ဘိတ်သိက်ခြင်းကတဖြည်းဖြည်းနဲ့နေရယူလာတယ်။တန်ရှင်တော်ဝိညာဉ်တော်တင့်အသက်တာထဲမှာတင်ဘလောက်နေရပေးလဲ။တင်ဘိတ်သိက်ခြင်းကအဲ့ဒီအတိုင်းပဲတင့်အသက်တာထဲမှာနေရယူလာတယ်။ဝိညာဉ်တော်နဲ့တင်ဘလောက်သွားတယ်လဲ။ဝိညာဉ်တော်အပေါ်မှာတင်ဘလောက်ယူတွလဲ။တန်ရှင်တော်ဝိညာဉ်တော်နဲ့တင်ဘလောက်အချိန်ယူလဲ။အဲ့ဒီအရာပေါ်မှာဘိတ်သိက်ခြင်းကအဲ့လိုတဖြည်းဖြည်းနဲ့တိုးတက်လာတာဖြစ်တယ်။အာမင်။ဆိုတော့တမန်တော်ခေတ်ကတုန်းကနဲ့အဲ့ဒီရှောလူတို့ဒါဝိဒ်တို့ခင်နဲ့မတူဘူး။အရှောလူတို့ဒါဝိဒ်တို့ခေတ်ကကြတော့တန်ရှင်တော်ဝိညာဉ်တော်ရဲ့ခေတ်မဟုတ်ခမည်းတော်ရဲ့ခေတ်အဲ့တုန်းကလူတယောက်ပေါ်မှာအရင်ဆုံးဖယားကဗိတ်သိက်ခိုင်းတယ်အဲ့တော့ပြီးတော့ဗိတ်သိက်ရှိတဲ့ဖယားလူတွေကဗိတ်သိက်လိုက်မှပဲအဲ့ဒီလူရှိမှဖယားရဲ့ဝိညာဉ်တော်ကလာပြီးတည်တယ်လာပြီးနေတယ်လာပြီးအတူရှိတယ်အဲ့တော့တမန်တော်ခေတ်ကကြတော့အဲ့လိုမဟုတ်အဲ့လိုမဟုတ်အဲ့တော့တမန်တော်ခေတ်မှာအရင်ဦးဆုံးဘာပြောလဲဆိုရင်တမန်တော်ခန်းကြီးတစ်အငယ်ရှစ်နော်ရှစ်ကနေပြီးတော့ရှစ်မဟုတ်ခုနှစ်ကနေပြီးတော့စဖတ်ရအောင်
ထိုသမန်တော်တို့ဒီလဲစုဝေး၍တခင်ဖျားယခုအခါကိုတော်ဒီဤတေလအမျိုးသားတို့အားနိုင်ငံကိုပြန်ပေးတော်မူမီလို့ဟုမေးလျှောက်ကြလေတခင်ဖျားကခမည်းတော်ဤတကိုးအားဖြင့်စီရင်တော်မူသောအချိန်ကာလကိုတည်ရတော်အခွင့်ဒီတင်တို့၌မရှိထိုတော့မရှိတော့လေတင်တို့ဘော်တို့တန့်ရှင်သောဝိညာဉ်တော်ဆင့်သက်တော်ကတင်တို့ဒီတကိုးကိုခံရ၍ယေရုရှလင်မြို့မှစတော်ယူဒပြည်ရှမာရိပြည်မြေကြီးစွန့်တိုင်အောင်ငါဤတက်သည်ဖြစ်ချလိမ့်မည်ဟုမိန့်တော်မူ၏ဒီမှာတမန်တော်ခေရောက်တဲ့အခါမှာတမန်တော်တွေကယေရှုကိုမေးတယ်ယေရှုရှင်ပြန်ထမြောက်လာပြီเนาะရှင်ပြန်ထမြောက်လာပြီကောင်းကင်ကိုမတက်ကြွခင်မှာတမန်တော်တွေကဗာမေးလဲဆိုကိုတော်တဲ့ဣသေလအမျိုးသားတို့အားနိုင်ငံကိုပြန်ပေးတော်မူမီလောတဲ့เนาะဘယ်နိုင်ငံလဲဆိုအခုတို့နေနေတဲ့အဲ့ဒီဣသရေလနိုင်ငံเนาะအဲ့ဒီယေရုရှလင်မြို့တို့ဣသရေလတွေပိုင်တဲ့နိုင်ငံအဲ့ဒီချိန်တုန်းကယောမတွေလာပြီးတော့အုပ်ဆိုးထားတယ်အဲ့ဒီနိုင်ငံကိုဘယ်တော့ပြန်ရမှာလဲလို့သူတို့ကမေးတယ်။လောကနိုင်ငံဘယ်တော့ပြန်ရမှာလဲဘယ်တော့ပြန်ပေးမှာဣတေလအမျိုးသားတို့ကနိုင်ငံကိုပြန်ပေးတော်မူပြီးတော့เนาะမေးတဲ့အခါမှာယေရှုကဘာပြောလဲဆိုအဲ့ဒါမသိဘူးတဲ့။လောကနိုင်ငံကိုပေးဖို့ယေရှုလောကကိုလာတာမဟုတ်ဘူး။ကောင်းကင်အရာကိုပေးဖို့ယေရှုလာတာဖြစ်တယ်။အဲ့ဒီလောကနိုင်ငံကိုဘယ်တော့ပြန်ပေးမလဲလောကနိုင်ငံကိုကျမတို့ဘယ်တော့ပြန်ရမလဲအဲ့ဒါတွေကိုစိတ်ဝင်စားနေရင်တော့သင်ဖျားဗိသိက်ချင်းဘယ်တော့မှရမှာမဟုတ်ယေရှုကပြောတယ်အဲ့ဒါတွေစိတ်ဝင်စားမနေနဲ့အဲ့ဒါတွေမင်းတို့ဘယ်ချိန်ရမလဲငါလည်းမပြောနိုင်ဘူးခမည်းတော်ရဲ့အချိန်ကိုလည်းငါလည်းမသိဘူးမင်းတို့လည်းသိခွင့်မရှိဘူးငါလည်းမပြောနိုင်ဘူးယေရှုကမသိတာတော့မဟုတ်ဘူးမပြောနိုင်ဘူးအဲ့တော့မင်းတို့လည်းတိခွင့်မရှိဘူး။ဒါပေမဲ့အဲ့လိုတိခွင့်မရှိပေမဲ့တဲ့။တင်းတို့အပေါ်မှာတဲ့။မင်းတို့ကအဲ့ဒါတွေဘယ်ချိန်ရမလဲ။ဘယ်ချိန်နိုင်ငံပြောင်းရမလဲ။ဘယ်ချိန်လွတ်လပ်ရေးရမလဲ။ဘယ်ချိန်တိုင်းပြည်ပြောင်းရမလဲ။ဘယ်ချိန်စီးပွားရေးကောင်းမလဲ။ဘယ်ချိန်ကုန်စည်နှုန်းချမလဲ။အဲ့ဒါတွေကတော့မသိဘူး။ဒါပေမဲ့တဲ့မင်းတို့တိရမယ့်အရာရှိတယ်။မင်းတို့ရရမယ့်အရာရှိတယ်။နိုင်ငံတွေဘာတွေမရတာမင်းတို့အတွက်ဘာမှအရေးမကြီးဘူး။အဲ့ဒီဣတိလတိုင်းပြည်ကိုမရတာမင်းတို့ဘာမှအရေးမကြီးဘူးဒါပေမဲ့မင်းတို့အရေးကြီးဆုံးရရမယ့်တခုကဘာလဲဆိုတန်ရှင်တော်ဝိညာဉ်တော်စင်တဲ့တဲ့ခါမှာတကိုးကိုခံရပြီးတော့ယေရုရှလင်မြို့မြတ်စွာဘုရားယူဒပြည်ရှမာရိပြည်မြေကြီးစွန့်တိုင်အောင်ငါဤတက်တည်ဖြစ်ကြမင်းတို့ရရမယ့်အရာကဘာလဲဆိုတန်ရှင်တော်ဝိညာဉ်တော်ဖြစ်တယ်နိုင်ငံရမလားလွတ်လပ်ရေးရမလားဟလာဟိုဟာရမလားဒီဟာရမလားအဲ့ဒါဒီအတွက်အဲ့ဒါရဖို့အသက်မရှင်နဲ့တန်ရှင်တော်ဝိညာဉ်တော်ကိုရဖို့အရေးကြီးတယ်။တန်ရှင်တော်ဝိညာဉ်တော်မရရင်မင်းတို့ဒီလောကမှာဆုံးရှုံးတော့သူပဲဖြစ်မယ်။မင်းတို့အရေးမကြီးတဲ့ຢာတော့အသက်မရှင်နဲ့။ဒီနေ့မင်းတို့အရေးကြီးတဲ့ຢာကဘာလဲ။မင်းတို့လောကမှာအသက်ရှင်ရမှာဝိညာဉ်တော်ကိုရဖို့လိုတယ်။ယေရှုကအဲ့ဒါပြောတာ။ဘာဖြစ်လို့လဲ။တန်ရှင်တော်ဝိညာဉ်တော်ရမှာဗိသိက်ခြင်းဆိုတာသင်တို့ရှိကိုရောက်လာမှာဖြစ်တယ်။ဟာလေလုယာ။အဲ့တော့အဲ့ဒါမှပဲတင်းတို့ဟာတင်းတို့အသက်တာဟာသူများနဲ့မတူပဲဖခင်ကတင်းတို့ကိုအဲ့ဒီလောကနိုင်ငံထဲမှာတင်းတို့ကို promote လုပ်ပေးနိုင်မှာဖြစ်တယ်။အဲ့လောကနိုင်ငံထဲမှာတင်းတို့ကိုဆွဲပြီးတော့တင်းတို့ကိုချီးမြှောက်နိုင်မှာဖြစ်တယ်။အာမင်။ rise ကျမတို့တကယ်ထလာဖို့အတွက်ကျမတို့တကယ်လူတွေနဲ့မတူပဲကျမတို့အသက်တာကတကယ်ပဲဖခင်တခင်အသုံးပြုဖို့ဒီလောကနိုင်ငံထဲကနေပြီးတော့ဆွဲနှုတ်ပြီးတင်းကိုအသုံးပြုဖို့ရန်အတွက်ကဆွဲထုတ်ပြဖို့အတွက်ကဘာလို့လဲတန်ရှင်တော်ဝိညာဉ်တော်လို့လဲတန်ရှင်တော်ဝိညာဉ်တော်မရှိရင်တင့်ကိုအဲ့ဒီဒုက္ခထဲကပြဿနာထဲကတင့်ရဲ့အတ္တတာတင့်အမောင်ချနေတဲ့အရာတင့်ရဲ့အရာရာဆုံးရှုံးနေတဲ့ဘဝထဲကနေဖခင်ကဘလို့မှတင့်ကိုဆွဲထုတ်လို့မရအောင်အဲတန်ရှင်တော်ဝိညာဉ်တော်ရပြီဆိုအဲ့ဒီဗိသိက်ခြင်းကစီးဆင်းလာတမန်တော်ခင်မခင်ကနေစပြီးတော့ကျမတို့ခင်အထိဒီနေ့ဖခင်ကဘလို့လုပ်လဲအရင်လိုဘိတ်သိရပြီးမှဝိညာဉ်တော်ရောက်လာတာမဟုတ်ဘူးဒီခေတ်ကဝိညာဉ်တော်ရပြီးတဲ့အခါမှာဘိတ်သိချင်းကတင့်ပေါ်ရောက်လာမှာဖြစ်တယ်ဟာလေလုယာအဲ့တော့အဲ့ဒီအရာကအဲ့ဒီအရာဝိညာဉ်တော်ရောက်လာတဲ့အခါမှာဘိတ်သိချင်းရောက်လာတယ်နော်တကိုးရောက်လာတယ်တင်းကအရာအလုံးလုံနိုင်တဲ့လူဖြစ်လာတယ်နော်ကျမတို့ကတာမန်လူကနေပြီးတော့ super nature ဖြစ်လာမယ် super nature ဘလို့ဖြစ်မလဲကျမတို့ဣတီလာနိုင်ငံရလို့ကျမတို့စူပါနေချာမဖြစ်ပါဘူးနိုင်ငံရေးသမားတွေဝမ်းသာမယ်သူတို့ရာထူးတွေရကြမယ်သူတို့တွေပဲသူတို့ရေဘဝပဲနိုင်ငံတစ်ခုကိုရရင်လူတိုင်းကောင်းစားတာမဟုတ်ပါဘူးကောင်းစားရမယ်လူတို့ချို့ပဲကောင်းစားကြမှာပါကောင်းစားရမယ်လူတို့ချို့ပဲ
ရာထူးတွေရချမှာပါတင်ရဖို့မသေးချတင်သေးချတဲ့အရာကတော့တိုက်ရှင်တော်ဝိညာဉ်တော်ကိုရရင်တင့်ကိုဖခင်ကဆွဲပြီးတော့တင့်ကိုအံ့ဩဖွဲ့ချီးမြှောက်မယ်အသုံးပြုမယ်ဟာလေလုယာဘိတ်သိက်ချင်းကရောက်လာပြီးတော့သူများနဲ့မတူတဲ့ supernatural woman ဖြစ်လာမယ်ဟာလေလုယာ anointed woman ဖြစ်လာမယ်အဲ့ဒါဝိညာဉ်တော်မရှိဘဲနဲ့တင့်ကိုဘယ်လိုမှဆွဲမလို့မရတင်ကကိုတော့ကျမကလေးဘလူပါညာမျက်ရည်တွေဘူးတီးလုံးလောက်ချပြရင်လည်းဘာမှလုပ်ပေးလို့မရနော်ဘာမှလုပ်ပေးလို့မရဘာဖြစ်လို့လဲဝိညာဉ်တော်နဲ့မှမသွားတာဝိညာဉ်တော်မှမရတာတချင်လုံးကိုတော့ကုံစိန်လုံးကလေးဘလူဖြစ်တယ်ကျမယောက်ျားကလေးဘလူဖြစ်တယ်ကျမတို့နိုင်ငံကလေးဘလူဖြစ်တယ်လျောကာကလေးဘာဖြစ်တယ်ဟိုလူမျိုးကလေးဘလူကျွန်တော်တို့လူမျိုးကျမအဲ့ဒါကိုဖခင်ကလုပ်ပေးခြင်းတယ်အဲ့ဓာဒီထဲကတင့်ကိုဆွဲနှုတ်ဖို့လျှို့ဝှက်ချက်ဒီယခုကာလမှာတန်ရှင်တော်ဝိညာဉ်တော်ဖြစ်တယ်အဲ့ဒီတန်ရှင်တော်ဝိညာဉ်တော်တင့်တတတဲ့ရောက်လာရင်ဖခင်ကတင့်ကိုအဲ့ဒီအရာခတိန်းထဲကဆွဲမလိုက်လို့ရတယ်အာမင်တင့်ဟာ natural woman ကနေ supernatural woman အဲ့ဒါဗာလဲ anointed woman ဖြစ်လာမှာအဲ့ဒီ holy spirit ကိုတင့်ရဲ့အတ္တထဲမှာမဖြည့်ထားရင်တင့်ရဲ့အတ္တထဲမှာတင်လက်မခံထားရင်တန်ရှင်သောဝိညာဉ်တော်နဲ့မသွားရင်တန်ရှင်သောဝိညာဉ်တော်ရဖို့တင့်ရဲ့အတ္တထဲမှာတင်အသက်မရှင်ထားဘူးဆိုရင်တော့ဘာမှလုပ်ပေးလို့မရဘာမှလုပ်ပေးလို့မရဗိသိက်ခြင်းမရှိတာပဲအဲ့ဒါကဘာမှဖြစ်လာမှာမဟုတ်ဟာလေလုယာဒါကြောင့်ကျွန်တော်တို့ဘလို့တွာလာနေလဲတင့်ဘဝကိုဟိုအထက်ကလွတ်မြောက်ဖို့ဒီအထက်ကလွတ်မြောက်ဖို့ဒါပဲဆူတောင်းမနေနဲ့ဝိညာဉ်တော်ရပြီလားဝိညာဉ်တော်နဲ့တင်ဘလောက်အသက်ရှင်လဲဝိညာဉ်တော်နဲ့တင်ဘလောက်သွားလာလဲဝိညာဉ်တော်ကိုတင်ဘလောက်ချိန်ပေးလဲဝိညာဉ်တော်ကိုတင်ဘလောက်ယူသွဲ့လဲတန်ရှင်တော်ဝိညာဉ်တော်ကိုတင်ရဲ့အသက်တာထဲမှာဘယ်အတိုင်းတာထိတင်သွားဖို့တင်စဉ်းစားထားလဲအဲ့ဒီအရာပေါ်မှာဗိသိက်ချင်းကကွာသွားတယ်နော်ဒီမှာတပည့်တော်တွေရဲ့အသက်တာထဲမှာဖခင်ကလောကအကြောင်းငါ့ကိုလာမမင်းနဲ့တိဖို့လည်းမလို့သူများအုတ်ချုပ်တဲ့အောက်မှာရောက်နေလို့အားငယ်စရာလည်းမလို့ဝိညာဉ်တော်ပဲရအားလုံးအစဉ်ပြေသွားလိမ့်မယ်ဟာလေလုယာဘယ်အရာကမှတင်တော့ကိုမနိုင်တော့ဘူးအာမင်ဘယ်ဒုက္ခမှတင်တော့ကိုမနိုင်ရတော့ဘူးဝိညာဉ်တော်ကိုပဲရအောင်လှုပ်ထားမင်းတို့အဲ့ဒါတွေရှောက်စိတ်ဝင်စားပြီးမင်းတို့အတွက်ဘာကောင်းကြီးမှမဖြစ်ဘူးဣတိလနိုင်ငံဘယ်တော့ရမလဲအခုလားနောက်လားဘယ်တော့ပေးမှလဲအဲ့ဒါတွေရှောက်စိတ်ဝင်စားမင်းဘာမှရဖို့မရှိဘူးမင်းကောင်းကြီးရဖို့မင်းအသက်တာတွေတကယ်ပဲဖခင်တစ်ခင်ရဲ့ဆွဲထုတ်ခြင်းချီးမြှောက်ခြင်းရဖို့အတွက်ကတန်ရှင်သောဝိညာဉ်တော်ရဖို့လိုတယ်အာမင်ဟာလေလုယာအဲ့ဒါကတင့်တတာဘိတ်သိက်ချင်းတဲ့ကိုဆွဲခေါ်သွားမှာဖြစ်တယ်ဝိညာဉ်တော်ကဘိတ်သိက်ချင်းတဲ့ကိုတင့်ဘဝဆွဲခေါ်သွားမယ်တင့်ကိုဆွဲခေါ်သွားမယ်ဝိညာဉ်တော်မရရင်တော့ဘာမှလာမပြောနဲ့တင့်ဘာမှလည်းနားလည်မှာမဟုတ်သူများတွေပြောနေတာကိုလည်းတင့်ဘာမှနားလည်မှာမဟုတ်ဝိညာဉ်တော်ရတဲ့လူပြောနေတာကိုလည်းတင့်သဘောပေါက်မှာမဟုတ်ဘယ်တော့မှတင့်နားလည်မှာမဟုတ်သိမှာမဟုတ်ဘူးဝိညာဉ်တော်မရတဲ့လူကဝိညာဉ်တော်ကိုဘာမှမသိတဲ့လူကတန်ရှင်တော်ဝိညာဉ်တော်ဆိုတဲ့နာမည်ပဲကြားဖူးတဲ့သူကဝိညာဉ်တော်တကယ်ရပြီးအသက်ရှင်နေတဲ့သူကို तू ပြောတဲ့စကားတွေသူ့ရဲ့အသက်ရှင်မှုတွေဘယ်တော့မှနားမလည်နိုင်တာမဆမ်းဘူးအာမင်လုံးဝမဆမ်းဘူးဘာဖြစ်လို့လဲ तू ကဝိညာဉ်တော်နာမည်ပဲတည်တာလေနာမည်ပဲတည်တာကျမကနွားတကောင်ကိုသွားပြီးတော့ဟာဟော့ပော့တကယ်စားလို့ကောင်းလားတည်လားဟာတကယ်အဲ့ဒီဟော့ပော့ကလေဟာလာဆီဖူးနင်းတည်လားအဲ့ဒါအတော့ပြောသူဘလို့နားလေမှာဘလို့မနားလေနိုင်မှာမဟုတ်နွားတကောင်ကကျမဟော့ပော့အကြောင်းတကယ်ပူပူလောလောနဲ့ sea food တွေကိုဘဇွန်ထုတ်ကြီးတွေကိုဘလို့ထည့်ပြီးတော့စားမယ်အဲ့ဒါတွေသူပြောနေသူဘယ်တော့မှနားလေနိုင်မှာမဟုတ်ဘယ်တော့မှနားလေအဲ့လိုပါပဲအဲ့လိုပါပဲကျမတို့ပြောတဲ့စကားတွေကိုတချို့လူတွေနားမလည်နိုင်မခံယူနိုင်တဲ့အရာတွေအတွက်စိတ်မဆိုးပါဘူးလုံးဝစိတ်မဆိုးဘာဖြစ်လို့လဲတင်လို့နေတာကအဲ့ဒါတွေနားလေပေါ့အရင်ဆုံးဝိညာဉ်တော်ကိုလိုနေတာတင်လို့နေတာတန်ရှင်တော်ဝိညာဉ်တော်ကိုလိုနေတာဖြစ်တယ်ဟာလေလုယာဘာဖြစ်လို့လဲအဲ့ဒီတန်ရှင်တော်ဝိညာဉ်တော်ကပဲဗိသိက်ချင်းကိုတင့်အပ်တာတွေကိုယူဆောင်ပေးလိုက်တာဖြစ်တယ်ဝိညာဉ်တော်တော့မရသေးပဲနဲ့တော့ဗိသိက်ချင်းနေပါရညာတွေလာမပြောနဲ့ဘာမှတင်တိမှာမဟုတ်တနာဖို့ကောင်းတယ်အာမင်တနာလို့ကောင်းတယ်ဘုရားထဲမှာကြာကြာဘာလို့အသက်ရှင်မှာလဲအာမင်ကြာကြာဘာလို့အသက်ရှင်မှာလဲကျမတို့ကအဲ့ဒီထဲမှာကြာကြာအသက်ရှင်မှုဖျားလဲအလိုမရှိဖခင်ကတေချင်းမန်ကိုတော့အောင်မြင်တာသူတို့ထင်တာကဒီယောမတွေအမုန်းဖြစ်ပြီပါပါလီပြီးတော့ဒီလူတွေကိုဝက်ကောင်းတုတ်လုပ်ပြီဆိုတာကိုเนาะတပည့်တော်တွေအဲ့လိုထင်တာယေရှုတေချင်းမြစ်စုမန်ကိုအောင်မြင်ပြီးထားမြောက်လာတာ
ယောမစစ်သားတွေကိုနိုင်နှင်းဖို့မဟုတ်ဘူးအာမင်ဣသေလနိုင်ငံတည်တည်လေးပဲပြန်ရဖို့မဟုတ်ဘူးသင်ဘဝကိုကြီးကြီးမားမားဘိတ်သိမ်းပေးခြင်းလို့ဖြစ်တယ်ဟာလေလုယာအာမင်တရှင်တော်ဝိညာဉ်တော်ရောက်လာဖို့အတွက်အဲ့ဒီဝိညာဉ်တော်အပြည့်တင်းကိုဘိတ်သိမ်းဖို့အတွက်ယေရှုထားမြောက်တာတပည့်တော်တွေကနားမလဲဘူးခုနနွားကိုဟော့ပေါ့ကြောင်းတော့ပြောသလိုပဲနော်ဘာမှနားမလဲအဲ့ယေရှုကโอเคသင်တို့နားမလဲလဲအဲ့ဒါတွေစိတ်ဝင်စားအဲ့ဒါတွေကမင်းတို့စိတ်ညစ်ရမယ့်အရာမဟုတ်ကျမတို့အခုယောဂကြောင့်စီးပွားရေးကြောင့်နိုင်ငံရေးကြောင့်ကျမတို့တွေတော်တော်ခံစားနေရတယ်စိတ်ညစ်နေရလူတိုင်းကဘာပြောလဲပျော်မနေဘူးနော်တာယာမနေဘူးနော်အဲအဲ့တော့နည်းနည်းပျော်တယ်လို့ထင်ရတယ်လို့လက်ပြတန့်ပါစီတို့ဘာလို့နော်အဲ့ဒါတွေပဲပြောပြီးတော့ကျမတို့ကတာယာနေကြတယ်ကျမပြောပြမယ်အဲ့ဒါတွေကိုသွားစိတ်ဝင်စားတယ်။သူကသူပြောခြင်းပြောငိုခြင်းကိုကြိုက်တာဖြစ်ပါစေ။ကျမတို့စိတ်ဝင်စားရမှာတန်ရှင်တော်ဝိညာဉ်တော်ဖြစ်တယ်။ဗိတ်သိမ့်ခြင်းဖြစ်တယ်။ဟာလေလုယာစီးပွားရေးမဟုတ်ဘူး။အဲ့ဒီစီးပွားရေးမှာဖခင်တခင်ကဘလို့ပြန်လုံးမှာလဲ။ဗိတ်သိမ့်ရလာတဲ့အခါမှာတင်တိလာလိမ့်မယ်။စီးပွားရေးဘလို့ raise up လုပ်ရမလဲတင်တိလာလိမ့်မယ်။ဟာလေလုယာနိုင်ငံကောင်းချီးရအောင်ဘလို့တင်လုပ်ရမလဲတင်တိလာလိမ့်မယ်။တင်းကိုပြောစရာမလိုအခုသွားပြောရင်နွားကိုဟော့ပေါ့အကြောင်းသွားပြောသလိုပဲ။နားလည်မှာမဟုတ်ဘူး။အဲ့ဒီဝိညာဉ်တော်ကိုရပြီးဗိသိက်ချင်းရောက်လာရင်ခုနကျမတို့ဖတ်သွားသလိုပဲတိလာလိမ့်မယ်တိလာလိမ့်မယ်ဟာလေလုယာတင့်မေကိုနေရဲ့အဖြေကိုတင်ရလာလိမ့်မယ်အာမင်ဆိုတော့အဲ့ဒါကဗိသိက်ချင်းအဲ့ဒါကဗိသိက်ချင်းဒီခေတ်မှာဖယားတကယ်အလုံးလုံးတဲ့အရာဖြစ်တယ်ဟာလေလုယာဒါကြောင့်ကျမတို့အဲ့ဒါဘလို့အလုံးလုံးလဲကျမတို့သိဖို့လိုတယ်နောက်တမန်တော်ဝတ္ထုခန်းကြီးနဲ့အငယ်တစ်ကနေလေးမှာဗာပြောထားလဲပင်တွေကုတ်တွေပွဲနေရောက်တော့ခါထိုသူအပေါင်းတို့သည်တညီတညွတ်သည်စီးဝေး၍နေကြ၏ထိုအခါလေပြင်းမုန်တိုင်းကဲ့သို့သောအတန်သည်တခဏချင်းတွင်ကောင်းကင်မှလာ၍ထိုသူတို့နေထိုင်သောအိမ်ကိုဖြည့်လေ၏ထိုခဏချင်းတွင်ကွဲပြားသောရှာတို့သည်မိရှာကဲ့သို့ထင်ရှား၍ထိုသူအသီးသီးတို့ပေါ်၌တည်နေကြ၏ထိုသူအပေါင်းတို့သည်လည်းတန့်ရှင်းသောဝိညာဉ်တော်နှင့်ပြည့်၍ဝိညာဉ်တော်သည်ဟောပြောသောအခွင့်ကိုပေးတော်မူသည်တည်းအမျိုးမျိုးသောဘာသာစကားအပြည့်ဟောပြောကြ၏ဒီမှာခုနကတည်းကကျွန်မပြောတယ်တပည့်တော်တွေကျမတို့နဲ့ဘာမှမကွာပါဘူးယေရှုနောက်ကို၃နှစ်ခွဲလိုက်တယ်အဲ့တော့ယေရှုထားမြောက်တဲ့အခါမှာမေးတဲ့အရာကနိုင်ငံဘယ်တော့ပြန်ရမလဲနိုင်ငံကိုစိတ်ဝင်စားနိုင်ငံကြီးစိတ်ဝင်စားတယ်နော်သူတို့စိတ်ဝင်စားတဲ့အရာကသူတို့စိတ်ဝင်စားတဲ့အရာကအရန်နေနေတယ်အမြင့်ငါဟာကိုစိတ်ဝင်စားရမယ်ကျမတို့ကကောင်းကင်အရာကိုစိတ်ဝင်စားရမယ်ဟာလေလုယာအဲ့တော့ဒီမှာတန်ရှင်တော်ဝိညာဉ်တော်ကသူတို့စီဝေးပြီးတော့ဆူတောင်းနေတဲ့အပေါ်မှာလေပြင်းမုန်တိုင်းကဲ့သို့တော့အတန်နဲ့တခဏချက်ကောင်းကင်ကနေပြီးတော့ရောက်လာရောက်လာပြီးသူတို့နေတဲ့အိမ်ကိုဖြည့်တယ်အဲ့ဒီခဏချင်းမှာပဲနော်ကွဲပြားတဲ့ရှာတွေဟာမီးရှာကဲ့သို့ထင်ရှားပြီးအရောက်စီတိုင်းအဲ့ဒီမှာရှိတဲ့120အပေါ်မှာအတီးတီးခေါင်းပေါ်မှာတည်နေကြတယ်သူတို့အပေါင်းတို့ဒီလေတန့်ရှင်တော်ဝိညာဉ်တော်နဲ့ပြည့်ဝိညာဉ်တော်တွေဟောပြောတော့အခွင့်ကိုပေးတော့အမျိုးမျိုးတော့ဘာသာစကားအဖြစ်ဟောပြောကြ යි ။ငကိုတော့ကသူတို့ဘာပြောရမလဲမသိ။ပြောလဲမပြောတတ်ဘူး။ဟောလဲမဟောတတ်ဘူး။ဘာမှမသိဘူး။ဒါပေမဲ့ဝိညာဉ်တော်ရောက်လာတဲ့အခါမှာဝိညာဉ်တော်ကဟောပြောရတဲ့အခွင့်ကိုပေးတယ်။တန့်ရှင်တော်ဝိညာဉ်တော်ရတဲ့လူကလေအလကားလျှောက်ပြောလို့မရအောင်ဝိညာဉ်တော်ရတဲ့လူကအလကားလျှောက်ပြောနေလို့လျှောက်လုပ်ပြနေလို့မရဘူးဒီနေ့ဝိညာဉ်တော်ကလုတ်ခိုင်းရတဲ့အခွင့်ဟောပြောရတဲ့အခွင့်ကိုပေးလို့လုံနိုင်တာဖြစ်တယ်အာမင်ဆိုတော့ဒါကြောင့်တန့်ရှင်တော်ဝိညာဉ်တော်ကလေဟောပြောတဲ့အခွင့်ဝိညာဉ်တော်ရောက်လာပြီးဝိညာဉ်တော်ရတဲ့အခါမှာဝိညာဉ်တော်ကဟောပြောရတဲ့အခွင့်ကိုပေးလိုက်တယ်အဲ့တော့ပေးတဲ့အခါမှာအမျိုးမျိုးသောဘာသာစကားအဖြစ်ဟောပြောတယ်အဲ့ဒီမှာတပည့်တော်တွေကနော်ဘာသာစကားကိုတယောက်ကိုအနည်းဆုံး၃မျိုးလောက်တတ်တဲ့လူတွေမဟုတ်ဘူးတမျိုးကိုတောင်မှတေချာတတ်တဲ့သူတွေမဟုတ်ဘူးအဲ့မဲ့တန်ရှင်တော်ဝိညာဉ်တော်ရောက်လာတဲ့အခါမှာသူတို့ရဲ့အသက်တာလုံးဝချိန်သွားတယ် 100% ချိန်သွားတယ်အရာအလုံးချိန်သွားတယ်တန်ရှင်တော်ဝိညာဉ်တော်ရောက်လာတဲ့အခါမှာသူတို့ရဲ့အသက်တာကအရင်လိုနိုင်ငံရေးကိုစိတ်ဝင်စားအရင်လိုဟိုဟောင်းစိတ်ဝင်စားဒီဟာနိုင်ငံဘယ်တော့ပြန်ရမလဲအဲ့ဒါတွေစိတ်ဝင်စားနေတဲ့သူတွေမဟုတ်အဲ့ဒါတွေကိုမမေးတော့ဟောပြောတယ်ဘသူအကြောင်းလဲယေရှုအကြောင်းကိုဟောပြောတယ်အမျိုးမျိုးသောဘာသာစကားနဲ့ဟောပြောတယ်ဟေလတာစကားအမျိုးမျိုးသောစကားတွေရှိတယ်သူတို့ရှိမှာအ
အဲ့ဒီအရာတွေနဲ့အကုန်လုံးနဲ့ဟောကုန်တော့တာဘာသာစကားသင်တန်းကျောင်း speaking နေတို့ရှိမှမရှိသေးပါဘူးသင်တန်းကျောင်းနေဒါပေမဲ့တန်ရှင်တော်ဝိညာဉ်တော်ရရင်အဲ့ဒီအရာတွေကိုရလာတယ် hallelujah ဒီခေတ်မှာလည်းအဲ့ဒီအရာကဆက်ပြီးဖြစ်ပျက်နေတော့မယ်ဆက်ပြီးဖြစ်ပျက်နေတော့မယ်တော့အဲ့တော့ဒီနေ့တန်ရှင်တော်ဝိညာဉ်တော်ရောက်လာတဲ့အခါမှာတပည့်တော်ရဲ့အသက်တာကဘာသာစကားတစ်မျိုးကိုတောင်ကျွမ်းကျင်စွာရေးသားဖတ်တတ်တဲ့သူတွေမဟုတ်ဘူးဒါပေမဲ့ဘာသာစကားအမျိုးမျိုးနဲ့ဟောပြောရတဲ့အခွင့်ကိုဘုရားကပေးတယ်အဲ့တော့ကြားရတဲ့လူတွေကထိုအတန်ကိုကြားရတော့ခါတဲ့ဆက်ပြီးဖတ်ရင်လူများတို့ဒီစုဝေးလာကြလေအတီးတီးအခြားခြားတော့မိမိတို့ဘာသာစကားဖြင့်တမန်တော်တို့ဟောပြောဒီကိုကြားရ၍မိုင်းတွေလျက်ရှိကြ၏အရင်ဦးဆုံးဖရားတန့်ရှင်တော်ဝိညာဉ်တော်ကလေဘာကိုထိန်းချုပ်လဲဆိုရင်ပြောရမယ့်စကားကိုထိန်းချုပ်တယ်တန့်ရှင်တော်ဝိညာဉ်တော်တက်ရောက်လာတဲ့သူတန့်ရှင်တော်ဝိညာဉ်တော်ခံရတဲ့သူတန့်ရှင်တော်ဝိညာဉ်တော်ကိုလက်ခံရတဲ့သူတန့်ရှင်တော်ဝိညာဉ်တော်စင်သက်ခြင်းကိုခံရတဲ့သူကဘာဖြစ်လာလဲဆိုအရင်ဦးဆုံးပြောတဲ့စကားတွေပြောင်းလဲလာတယ် negative တွေရှောက်မပြောတော့ဟိုအကြောင်းဒီအကြောင်းမပြောတော့ဘူးယေရှုအကြောင်းကိုပဲပြောတော့တယ်ဘာပဲဖြစ်လာဖြစ်လာယေရှုအကြောင်းပဲပြောတော့တယ်ယေရှုတတ်နိုင်ကြောင်းကိုပြောတယ်အာမင်အဲ့တော့စပြီးတော့သူတို့ကပြောလာတယ်ပြောရုံပဲရှိသေးတယ်နော်အဲ့တော့လူအတီးတီးအခြားခြားဘယ်နှမျိုးလဲတော့မသိဘူးနော်ပြောင်းလဲတာတော့အဲ့ဒီနေ့မှာလူ3000ပြောင်းလဲတယ်လူ5000ပြောင်းလဲတယ်နော်အဲ့နေ့တွေပဲခြားသွားတယ်ဆိုတော့အဲ့လိုပြောင်းလဲပေမဲ့သူတို့ကနော်အဲ့လိုပြောပြထားပေမဲ့လူမျိုးဘယ်နှမျိုးလဲဆိုတာတော့မပြောထားဘူးဒါပေမဲ့အတီးတီးခြားခြားတော့မိမိတို့ဘာသာစကားအဖြစ်တမန်တော်တို့ဟောပြောဒီကိုမိုင်းတွေလဲရှိထိုးထိုးပေါင်းနဲ့အံ့ဩမိန်မောတူပြီးလဲရှိယခုဟောပြောတော့သူအပေါင်းတို့ဒီဂါလိလဲလူဖြစ်ကြဒီမဟုတ်လောတို့ဟုတ်လीငါတို့ဒီအတီးတီးမွေးရဌာနဤဘာသာစကားများကိုကြားရဒီကအဘယ်တို့နီးဂါလိလဲလူတွေကစကားဝဲတယ်တဲ့နော်သူတို့တွေရဲ့ထုံးစံမှာရှိတယ်နော်ဂါလိလဲလူတွေကတငါတယ်များတဲ့အခါမှာသူတို့အဆင်ပြေတဲ့အရာပဲပြောတယ်။ဘန်းစကားလည်းဖြစ်ချင်းဖြစ်မယ်။နော်အဆင်ပြေတဲ့အရာလူတွေနှဝင်ချိုးချင်မှချိုးမယ်။နော်ဆိုတော့အတန်နေနော်ပြော့ချင်မှပြော့မယ်။အတီးတီးကတိတယ်။ဂါလိလဲလူတွေဆိုတာတိတယ်။ဒီလူတွေကဂါလိလဲလူမဟုတ်လားလို့ပြောတဲ့သဘောကဘာလဲဆိုစကားတော်မှတေချာမပြောတတ်တဲ့လူတွေကအခုဘာသာစကားအများကြီးနဲ့ယေရှုကြောင်းကိုဟောပြောနေကြတယ်။ဟာလေလုယာအဲ့ဒီတန်ရှင်တော်ဝိညာဉ်တော်တက်ရောက်လာတဲ့အခါမှာနှုတ်ပါဇက်ရှာကသူများပြောတဲ့အရာမပြောတော့အရင်တုန်းကပြောတဲ့အရာမပြောတော့ဘူးအာမင်အဲ့ဒီအရာကိုအရင်ဆုံးတန်ရှင်တော်ဝိညာဉ်တော်ကကင်ပလိုက်တယ်ကျမတို့ဘာပြောရမလဲကျမတို့နှုတ်ပါဇက်ရှာကဝိညာဉ်တော်တက်ရောက်လာရင်ပြောတဲ့စကားတွေပြောင်းလဲလာတယ်အရင်တုန်းကပြောတာမပြောတော့အာမင်အရင်တုန်းကစွာတဲ့လူကမစွာတော့ကျမကအရင်တော့ကမစွာအခုစွာသွားတယ်နော်နှုတ်ကပတ်တော်ဟောရင်ဒီဆီယမတအားစွာတယ်တဲ့စွာရင်လဲစွာသွားလိမ့်မယ်အထဲကဝိညာဉ်တော်ကလုံနေတာအာမင်အဲ့တော့နော်စွာတယ်ဆိုရင်လဲပြောလို့ရပါတယ်ကိစ္စမရှိပါဘူးနော်ဆီယမရယ်နူးစွာတယ်ပေါ့ဘာဖြစ်လဲတရားဟောတဲ့ခါမှာစွာတယ်တဲ့ခြေနဲ့ပါတယ်ကျမပြောခြင်းလို့မဟုတ်တန်ရှင်တော်ဝိညာဉ်တော်ကအထဲကနေပြောနေတာစွာတာလဲဖြစ်ရင်ဖြစ်မယ်ဟောက်တာလဲဖြစ်ရင်ဖြစ်မယ်နော်ဆိုတော့ဆရာဇော်လေးအောင်ကကျမကိုအားပေးတယ်။နင်ကတရားဟောတာမဟုတ်ဘူးတဲ့။တရားဟောက်တာတဲ့။ဟုတ်တယ်တရားဟောက်တာလည်းဖြစ်ရင်ဖြစ်သွားလိမ့်မယ်။ဒါဝိညာဉ်တော်လုပ်နေတဲ့အရာဖြစ်တယ်။ဟာလေလုယာ။အဲ့တော့ဟိုလိုပြောပါနော်ဒီလိုပြောပါနော်လို့နော်ဒီလိုပြောပေးပါလို့ပြောလို့မရဘူးဝိညာဉ်တော်တက်ရောက်တဲ့သူကဝိညာဉ်တော်နဲ့တွားတဲ့သူကလေ तू ပြောခြင်းတယ်လို့ပြောတာပဲ။အာမင်။အဲ့တော့ဟာ तू ကြည်ရတာတော့နုနုညံ့ညံ့လေးပဲဒါမဲ့ဟောလိုက်ရင်တော့ကြောက်စရာကြီးအဲ့လိုမျိုးဖြစ်ကောင်းဖြစ်မှာပဲဒါတန်ရှင်တော်ဝိညာဉ်တော်အလုံးလုံးတဲ့အရာပေါ်မှာမူတည်တယ်။နော်တခါတလိကြအရာအော်အော်မိသွားလိမ့်မယ်။တခါတလိကြမလေး तू တန်နုညံ့လို့လို့ကြားတာတော့မျက်ရည်ပေါက်ပေါက်ကျတဲ့အချိန်တွေလည်းရှိလိမ့်မယ်။အဲ့တော့ဝိညာဉ်တော်ရဲ့လှုပ်ဆောင်မှုပဲဖြစ်တယ်။ဟာလေလုယာ။အဲ့တော့အဲ့နာကိုကျမတို့သိဖို့လိုတယ်။ဘာဖြစ်လို့လဲ?ဝိညာဉ်တော်ပြောခိုင်းတဲ့အရာကိုပြောတန်ရှင်တော်ဝိညာဉ်တော်ဟာဒီနေ့တင့်ရဲ့နှုတ်ပါဇက်ရှာကိုထိန်းချုပ်ခြင်းနဲ့ဖျားဖြစ်တယ်။ तू ပြောစီခြင်းနဲ့စကားတွေကိုတင့်အပြစ် तू ပြောခြင်းနဲ့။အာမင်။ဆိုတော့ကျမတို့ကဝိညာဉ်တော်ရတာကငါဝိညာဉ်တော်ရတယ်လေ။ဒါပေမဲ့ဘာမှမသိတာပြောတဲ့စကားတွေကအရင်လိုပဲ။တယောက်ကိုတွေးလိုက်တာနဲ့ negative ကအရင်ပြောတာ။နော်။ negative တွေပဲပြောနေတယ်။ဒီမှာတမန်တော်တွေအဲ့ဒါတွေပြောနေဖို့အချိန်မရတော့တန်ရှင်တော်ဝိညာဉ်တော်ရောက်လာတဲ့အခါမှာအဲ့ဒီဝိညာဉ်တော်ကဟောပြောရတဲ့အခွင့်ကိုပေးတော့တာဟောပြောရတဲ့အခွင့်ကိုပေးတော့ငကိုတော့ကပုံနေတဲ့အဖွဲ့တွေ
ယေရှုလာဖမ်းတော့ကတော့ထွက်ပြေးတဲ့အဖွဲတွေကြောက်နေတဲ့အဖွဲတွေယေရှုမထမြောက်ခင်တော့ကတော့ငားပြန်သွားများနေတဲ့အဖွဲတွေနော်ဘယ်တယောက်တကွဲရောက်နေတဲ့သူတွေယေရှုထမြောက်လာပြီးတော့မှခါတဲ့နော်အဲဂါလိလဲအိုင်နာမှာသွားတွေ့လိုက်ဟိုတယောက်ကိုဟိုနားမှာတွေ့လိုက်ဖယိုဖယဲလိုက်တွေ့နေရတာအဖွဲတွေနော်တနေရာထဲမှာတော့စီကန်းရှိရှိနေနေတဲ့သူတွေမဟုတ်ဟိုတယောက်တပေါက်ရှောက်နေတဲ့လူတွေဒါပေမဲ့ယေရှုကသူတို့ကိုတန့်ရှင်းတော်ဝိညာဉ်တော်ဘလို့ပဲတယောက်တပေါက်ပဲဖြစ်ဖြစ်ဘလို့ပဲတဘောမညီညွတ်တာပဲဖြစ်ဖြစ်ဟဲ့တန့်ရှင်းတော်ဝိညာဉ်တော်ရောက်လာတဲ့ခါမှာနံပါတ်1တင်းရဲ့နှုတ်ပါဆက်ရှာရဲ့ပြောစကားတွေကိုထိမ့်ချုပ်ပြီးမှဖြစ်တယ်။အာမင်။ဒါကြောင့်ဗိတ်သိက်ခြင်းဝိညာဉ်တော်ရောက်လာတဲ့ခါမှာဗိတ်သိက်ခြင်းလည်းပါလာတယ်။အဲ့ဒီဗိတ်သိက်ခြင်းကနှုတ်ပါဆက်ရှာရဲ့အပြောတွေလည်းပါလာတယ်။လူဆိုတာကိုပြောတိုင်းလုပ်တာမဟုတ်။ဒီနေ့ပြောခြင်းမှာလူတွေနားထောင်ခြင်းနဲ့လူတွေခံယူခြင်းနဲ့လူတွေပြောင်းလဲခြင်းနဲ့ဆိုတာအဲ့ဒါဗိတ်သိက်ခြင်းကြောင့်။အာမင်။ကျန်တဲ့လူဘလောက်ပဲပြောနေပြောနေလူတွေကနော်ဟိုဗာလဲ drum တီးနေတလို့တောင်တဘောမထအောင် drum တီးအောင်ခြေတော့လေးကဘီလေးလိုက်သေးတယ်နော်တချို့က drum တီးနေတလို့တောင်တဘောမထအောင်ပြောနေတာဘာတွေပြောနေမှမသိဘူးမနဲ့ကလေးကနေဟလာတချို့ဆိုရင်နော်ဒီထက်ရင်းရင်ပြောလိုက်တယ်ဘာတွေဟောင်းနေမှမသိဘူးနော်ဆိုတော့အဲ့လိုပဲနှိုင်းလိုက်ကြတယ်နော်အလွယ်တကူနှိုင်းလိုက်ကြတယ်ဆိုတော့ပြောချင်တာကဗာလဲဘိတ်သိက်ခြင်းမရှိရင်တော့သင်ပြောတဲ့စကားကလူတွေနားကြီးစရာပဲဖြစ်လာမယ်။ရှုပ်ထွေးစရာပဲဖြစ်လာမယ်။ဘိတ်သိက်ခြင်းရှိရင်တော့လူတိုင်းတော့လက်ခံခြင်းမလက်ခံမှာပါ။လူတိုင်းလက်ခံမယ်လို့မပြောပါဘူး။ဒါပေမဲ့အဲ့ဒီဘိတ်သိက်ခြင်းကိုဆာငတ်တဲ့သူတွေဝိညာဉ်တော်ကိုဆာငတ်တဲ့သူတွေဖယားတခင်ပြောင်းလဲစေခြင်းတဲ့သူတွေကလေပြောင်းကိုပြောင်းလဲတယ်။ဒီမှာလေလူတွေအများကြီးလာပေမဲ့ပြောင်းလဲစေခြင်းတဲ့သူတွေပြောင်းလဲတယ်။ဟာလေလုယာ။အဲ့တော့တဲ့ရဲ့နှုတ်ပါဆက်ရှာအရင်ဆုံးတန်ရှင်တော်ဝိညာဉ်တော်ရောက်လာတဲ့ရဲ့နှုတ်ပါဆက်ရှာမပြောတဲ့စကားတွေမပြောတော့ပြောတဲ့စကားတွေပဲပြောတော့တယ်ပြောစကားတွေပြောင်းလဲသွားတယ်အရင်တော့ကသူမဟုတ်တော့အရင်တော့ကစကားတွေမပြောချင်တော့အရင်တော့ကတငယ်ချင်းတွေတွေ့ရင်ကိုရီးယားမင်းသားတွေအကြောင်းဟာဘယ်မင်းသားအကြောင်းဘယ်မင်းသမီးအကြောင်းဟာဘလို့အကြောင်းဘယ်အကြောင်းကိုဘယ်ကိုတွားခဲ့အဲ့ဒါတွေပဲအခုတွေးတဲ့အခါအဲ့လိုမဟုတ်တော့အခုတွေ့တော့ဝိညာဉ်တော်ရပြီးတဲ့အခါမှာဖယားအကြောင်းပဲပြောချင်တော့တယ်။ခြံထဲကလာမပြောနဲ့။နားလည်းမထောင်နိုင်ဘူး။ပြောလည်းမပြောချင်ဘူး။အဲ့ဒီစကားဝိုင်းမျိုးလည်းမပါချင်ဘူး။သိကြတယ်အဲ့ဒါသင်တန့်ရှင်တော်ဝိညာဉ်တော်ကိုရလို့ဖြစ်တယ်။ဟာလေလုယာ။ငါအရင်တော့ကတငယ်ချင်းတို့ငါမချစ်နိုင်တော့ဘူးလို့အာမငယ်နဲ့ပေါင်းလို့မရတော့တာ။သင်ဝိညာဉ်တော်ရသွားရင်တို့နဲ့ပြောလို့ကိုမရတော့တာ။ဟာလေလုယာ။အဲ့ဒါတန့်ရှင်တော်ဝိညာဉ်တော်ရဲ့လက္ခဏာပဲဖြစ်တယ်။ဒါကြောင့်တရားတချို့ကထင်မှာဟာငါတငယ်ချင်းနေနေပေါင်းလို့မရတော့ငါဂျိုသားများဖြစ်သွားလားမဟုတ်ပါဘူးအာမင်ဝိညာဉ်တော်တင့်ပေါ်တက်ရောက်လာတဲ့ခါမှာတင်ကဂျိုသားဖြစ်သွားတာမဟုတ်ဒီနေ့တန်ရှင်တော်ဝိညာဉ်တော်ရဲ့ဘာသာစကားပြောတဲ့အတွက်ကြောင့်အရင်နှုန်းကစကားတွေနဲ့ကိုကမတဲ့တော့တာပြောလို့မရတော့တာဟာလေလုယာအဲ့လိုဖြစ်လာတယ်နောက်ဆက်ပြီးကျွန်မတို့အဲ့ဒီတမန်တော်ခန်းကြီးနှစ်ကိုကျွန်မတို့ဆက်ပြီးတော့ကျွန်မတို့ဖတ်မယ်ဆိုရင်6ကနေ8ထိsorry အဲ့ဒါဖတ်ပြီးသွားရေနော် now 16ကနေ18ကိုဖတ်မယ် sorry ဤအရာက prophet ယောလဟောဖူးတော်အရာဖြစ်သည်ဟောဖူးတော်အချက်ကနောင်ကာလ၌လူမျိုးတကာတို့အပေါ်တို့ငါဤဝိညာဉ်တော်ကိုငါတွန်းလောင်းမည်သင်တို့ဤသားသမီးတို့ဤ prophet ညာနှင့်ဟောပြောရကြလိမ့်မည်အသက်ငယ်တော်သူတို့ဤဗျာဒိတ်ယူပါယုံတို့ကိုမြင်ရကြလိမ့်မည်အသက်ကြီးတော်သူတို့သည်လည်းနမိတ်အိမ်မက်တို့ကိုမြင်မက်ရကြလိမ့်မည်ထိုကာလ၌လည်းငါဤအမှုကိုဆောင်ရွက်တော်ယောက်ျားမိန်းမတို့အပေါ်တို့ငါဤဝိညာဉ်တော်ကိုငါတွန်းလောင်း၍သူတို့ဤ prophet ညာနှင့်ဟောပြောရကြလိမ့်မည်အာမင်အဲ့တော့ဘာဖြစ်လို့ဒီလိုငါတို့ကဟောပြောနိုင်တာလဲဆိုအရင်တော့က prophet ပြုထားချက်ရှိတယ်တဲ့အဲ့ဒါနောင်ကာလလူမျိုးတကာတို့ပေါ်မှာငါဝိညာဉ်တော်ငါတွန်းလောင်းမယ်ဘသူကိုတော့ငါမပေးဘူးဘသူကိုတော့ငါပေးတယ်ဆိုတာမရှိဘူးလူမျိုးတကာပေါ်မှာငါဝိညာဉ်ငါတွန်းလောင်းမယ်အကုန်လုံးပေါ်မှာငါပေးမယ်သင်တို့ရဲ့သားသမီးတို့ဟာတဲ့ prophet ညာနဲ့ဟောပြောရချလိမ့်မယ် prophet ညာဆိုတာရှေ့ဖခင်တခင်ပေါ်ပြတဲ့အနာဂတ်ကိုကျူတိကလေးတွေကသားသမီးတွေဆိုတာကဘယ်တော့မှအနာဂတ်ကိုစဉ်းစားတတ်တဲ့သူတွေမဟုတ်ကလေးတွေဆိုတာအခုစားမယ်အခုတောက်မယ်အခုဆော့မယ်အခုအိတ်မယ်ဒါပဲသိတယ်ကလေးအရွယ်ဆိုတာဒါပေမဲ့အဲ့ဒီကလေးအရွယ်တွေကလေအဲ့လိုမဟုတ်တော့အနာဂတ်အတွက်သူတို့ဟာကြိုးပြင်ဆင်တဲ့သားသမီးတွေဖြစ်လာမယ်အာမင်ဝိညာဉ်တော်ကိုရတဲ့အခါမှာလေတင့်သားသမီးကငယ်ပေမဲ့လေ
အနာဂတ်အတွက်စဉ်းစားတတ်လာမယ်အနာဂတ်မှာငါဖျားပိုသုံးတဲ့သူဖြစ်လာစေရမယ်ငါဘဝကဒီလိုအချိန်မကုန်ဘူးလောကအရာတွေနဲ့ယောက်ျားမိန်းမကိစ္စတွေနဲ့ငါလုံးဝအချိန်မကုန်တော့အနာဂတ်ဟာငါဖျားဗိတ်သိမ့်တဲ့သူဖြစ်ရမယ်ဆိုတဲ့အေးဒီ prophet ညာနေရလာမယ်အဲ့ဒီ prophet ညာနေနဲ့ဟောပြောမယ်တင့်သားသမီးတွေငယ်တော်အရွယ်ကနေတန်ရှင်တော်ဝိညာဉ်တော်တွန်းလောင်းခြင်းခံရဖို့လိုတယ်သိချလို့စိတ်မချလို့ဘဲမှမလွတ်ဘူးဆိုရင်တော့အနာဂတ်ကြရင်တင်စိတ်ညစ်ဖို့ပြင်ထားလိုက်နော်တန်ရှင်တော်ဝိညာဉ်တော်တွန်းလောင်းတဲ့နေရာတင်မလွတ်ဘူးတန်ရှင်တော်ဝိညာဉ်တော်ရမယ့်တင်နန်းကိုတင်မသွားခိုင်းဘူးဝိညာဉ်တော်တွန်းလောင်းခြင်းကိုတင်သားသမီးကိုတင်မပေးဘူးဆိုရင်တော့အဲ့ဒီသားသမီးရဲ့အနာဂတ်မှာတင်ထိုင်ငိုဖို့ပြင်ဆင်ထားပါဘာဖြစ်လို့လဲသူတို့အနာဂတ်ကိုစိတ်ဝင်စားအောင်ဘာဖြစ်ချင်ဖြစ်နော်ဘာဖြစ်ချင်ဖြစ်အသက်ရှင်တော့မှာဖြစ်တယ်တင်သားသမီးအနာဂတ်မှာတန်ဖိုးရှိတဲ့လူတယောက်ဖြစ်လာဖို့တန်ရှင်သောဝိညာဉ်တော်ရဖို့လိုတယ်။တန်ရှင်သောဝိညာဉ်တော်ရတဲ့အခါမှာသူတို့ဟာ prophet ညာနဲ့ဟောပြောလာရမယ်။ prophet ညာနဲ့ပြောလာရမယ်သူတို့ဟာ။သူတို့ဘဝကိုသူတို့ဒီတိုင်းတာမန်မနေတော့ဘူး။ပြီးရင်ပြီးရောမနေတော့ဘူး။သူတို့စိတ်ကြိုက်မနေတော့ဘူး။ prophet ညာနဲ့ဟောပြောပြောငါတို့ကအနာဂတ်မှာဖျားသုံးမဲ့သူတွေဖြစ်တယ်။အနာဂတ်မှာဝိညာဉ်ရခေါင်းဆောင်တွေဖြစ်တယ်။အနာဂတ်မှာဗိတ်သိချင်းကြီးစွာနဲ့တိုင်းပြည်ကိုဦးဆောင်မဲ့သူတွေဖြစ်တယ်လို့ပြောလာရမယ်သားသမီးတွေကဟာလေလုယာအဲ့ဒါတန်ရှင်တော်ဝိညာဉ်တော်တွန်းလောင်းတဲ့သားသမီးတွေဖြစ်မှာသားသမီးတိုင်းဖြစ်မှာမဟုတ်သားသမီးတိုင်းဖြစ်မှာမဟုတ်ဒါကြောင့်တင့်သားသမီးမှာလိုအပ်တာကနံပါတ်1ပညာရေးလိုအပ်ပါတယ်ဒါပေမဲ့အဲ့ဒီထက်အရေးကြီးတာတန်ရှင်တော်ဝိညာဉ်တော်ရဖို့လိုတယ်ဟာလေလုယာတန်ရှင်တော်ဝိညာဉ်တော်ရဖို့လိုတယ်တန်ရှင်တော်ဝိညာဉ်တော်မရရင်တင့်သားသမီးရဲ့အနာဂတ်ဟာကြောက်ဖို့ကောင်းတယ်ကြောက်ဖို့ကောင်းတယ်အဲ့တော့အသက်ငယ်တဲ့သူတို့ဟာဗျာဒိတ်ယူပါယုံတို့ကိုမြင်ရကြလိမ့်မယ်အသက်ငယ်တဲ့သူဝိညာဉ်တော်တွန်းလောင်းခြင်းခံရတဲ့အသက်ငယ်တဲ့သူတွေဟာဗျာဒိတ်ယူပါယုံနေရပြီသူတို့ဘဝဟာတန်ဖိုးတွေရှိလာမယ်ဗျာဒိတ်ယူပါယုံဆိုတာတင့်အသက်တော်အမြဲတမ်းတန်ဖိုးရှိစေတယ်ဟာလေလုယာအနာဂတ်မှာတစုံတူတင့်ကိုဖြစ်စေတယ်ဗျာဒိတ်ယူပါယုံနေအာမင်အနာဂတ်မှာဗျာဒိတ်ဆိုတာအနာဂတ်အတွက်เนาะဒီနေ့ဖြစ်မဲ့အရာတွေကိုအဲ့ဒီအသက်ငယ်တဲ့သူတွေကရလာမယ်အနာဂတ်မှာဘာတွေဖြစ်မလဲဒီအချိန်တွေကလေးကနေကြိုတင်ပြင်ဆင်ပြီးတော့တွားတဲ့သူတွေကဝိညာဉ်တော်ကိုရတော့သူတွေပဲလုံနိုင်မှာအသက်ငယ်တဲ့သူတွေတားသမီးတွေအနာဂတ်မှာတန်ဖိုးရှိတဲ့သူတွေတကယ်ပဲကောင်းစားတဲ့သူတွေတကယ်ဖျားဗိတ်သိမ့်အုံပြုတဲ့သူတွေဖြစ်စီချင်းတင်တယောက်ထဲထိုင်စုတောင်းမနေနဲ့ဝိညာဉ်တော်တွန်းလောင်းခြင်းခံရဖို့သင်ဒီသားသမီးတွေကိုမျက်မှောက်တော်ထဲကိုသင်ပို့ဖို့လိုတယ်။နှုတ်ကပတ်တော်ချားမဲ့ဝိညာဉ်တော်တွန်းလောင်းမဲ့နေရာကိုသင်ပို့ဖို့လိုတယ်။ဒီတိုင်းမထားနဲ့အိမ်မှာပဲအိမ်မှာပဲထားပြီးဘာမှဖြစ်မလား။ဘလောက်ပညာတတ်တတ်သူ့ရဲ့အနာဂတ်မသိချအောင်။သင်ပညာတွေဘလောက်ပဲစုံအောင်သင်ပေးလိုက်ရင်လည်းသူ့အနာဂတ်ကမသိချအောင်။ဝိညာဉ်တော်ရရင်သူ့အနာဂတ်ကသိချတယ်ကောင်းစားမယ်။ဖျားတကယ်အသုံးပြုမယ်ဘိတ်သိမ့်ချင်းတွေတပြေးပြေးပို့ပြီးရလာမယ်ဟာလေလုယာအဲ့ဒါလိုဝချက်တန်ရှင်တော်ဝိညာဉ်တော်ရတဲ့အသက်ငယ်တဲ့သူဒီခေတ်မှာဖျားတခင်ကအသက်ငယ်တဲ့သူတွေနော်တာသမီးတွေကိုဒီတိုင်းထိုင်နေတဲ့သူတွေကိုသုံးမယ်လို့ပြောတာမဟုတ်ဘူးဝိညာဉ်တော်တွန်းလောင်းခြင်းခံရတဲ့တာသမီးတွေဝိညာဉ်တော်တွန်းလောင်းခြင်းခံရတဲ့အသက်ငယ်တော်သူတွေဟာသူတို့ဘဝကိုသူတို့ဘယ်တော့မှလေလွင့်သွားအောင်မလုပ်တော့တန်ဖိုးရှိတဲ့သူတွေဖြစ်ဖြစ်လာတော့မယ်ဟာလေလုယာအဲ့တော့ဗျာဒိတ်ယူပါယုံနေသူတို့မြင်ရတော့မယ်သူတို့ ਨੇ ဆိုင်တဲ့ဗျာဒိတ်ယူပါယုံတိုင်းပြည် ਨੇ ဆိုင်တဲ့ဗျာဒိတ်ယူပါယုံအသင်းတော် ਨੇ ဆိုင်တဲ့ဗျာဒိတ်ယူပါယုံနေသူတို့မြင်လာရတော့မယ်အာမင်အဲ့တော့အဲ့လိုမြင်လာရပြီးတော့အသက်ကြီးတဲ့သူတွေကလည်းနမိတ်အိမ်မက်တို့ကိုမြင်မဲ့ရကြလိမ့်ဘာဖြစ်လို့အသက်ကြီးတဲ့လူတွေကဘာဖြစ်တတ်လဲသိလားအမြဲတမ်းစိုးရင်တက်တယ်လူတိုင်းကိုလိုက်စိုးရင်ပေးတာသူတို့တာဝန်လိုက်စိုးရင်ပေးနေဟိုကနော်ဒါဖြစ်မယ်နော်ငတ်မယ်နော်မင်းတို့တွေဒီလိုထမင်းတွေကိုပြည့်ရင်အနာဂတ်မှာစီးရဲမယ်လိုက်စိုးရင်ပေးနေတာအရာရာမှာလိုက်စိုးရင်ပေးနေအသက်ကြီးတော်သူတွေအဲ့တော့အဲ့ဒီအသက်ကြီးတဲ့သူတွေလဲဝိညာဉ်တော်တွန်းလောင်းခြင်းခံရတယ်မှာနမိတ်အိမ်မက်တို့ကိုမြင်မဲ့မယ်အိမ်မက်ထဲမှာသူတို့ကိုဘုရားတခင်နမိတ်တွေပေးမယ်အောက်ဖွဲ့ပေါ်ပြမယ်တင်စိုးရင်နဲ့တင့်သားသမီးတွေကလေဝိညာဉ်တော်ကိုရတဲ့အတွက်သူတို့အနာဂတ်ကဘလို့ဖြစ်မှာဘလို့ကောင်းစားမှာဘလို့ချီးမြှောက်ခံရမှာသူတို့ကိုပြလာလိမ့်မယ်အဲ့ခါမှာလိုက်မစိုးရင်တော့ဖျားဘက်ကိုမြဲမြဲသွားကြပါနော်ဟာလေလုယာ negative တွေအများမပြောတော့မင်းတို့ဒီပုံတိုင်းချိုးချိုးနေနော်အနာဂတ်မှာခွေးဖြစ်မယ်အ
အဲ့ဒီစကားတွေမပြောတော့เนาะအဲ့ဒီစကားတွေမပြောတော့အသက်ကြီးတဲ့သူတွေကအရာရာမှာလိုက်စိုးရင်ကြောင်းချပြီးတော့ပဲအချိန်မကုန်တော့အာမင်သူတို့တွေကအသက်ရှင်တော်ဝိညာဉ်တော်အသက်ကြီးတော်သူတွေလည်းဝိညာဉ်တော်တွန်းလောင်းခြင်းရကိုရမှာဖြစ်မယ်မဟုတ်ရင်တော့ကိုယ့်အိမ်မှာအသက်ကြီးတော်သူရှိရင် negative ထိုင်ပြောတော့သူတယောက်ရှိနေတာဖြစ်တယ်เนาะခံစားဖူးကြမှာပါနော်ခန်းစားဖူးကြမှာပါအဲ့ဒီအသက်ကြီးတဲ့သူတွေဒီတိုင်းမထားနဲ့ဝိညာဉ်တော်တွန်းလောင်းမဲ့နေရာခေါ်သွားဝိညာဉ်တော်တွန်းလောင်းဖို့အတွက်ဆုတောင်းပေးအာမင်အဲ့ဒါဆိုရင်တို့ဘုရားသခင်နမိတ်တွေပြလိုက်မယ်အဲ့တို့မစိုးရိမ်တော့အာမင် negative တွေမပြောတော့ hallelujah အဲ့တော့တို့စိုးရိမ် negative ပြောနေတဲ့သူတွေကဘုရားကောင်းကြီးပေးမဲ့သူတွေပါလားဘုရားဘိသိက်သုံးပြမဲ့သူတွေပါလားဆိုတော့တို့မြင်လာမယ် wow wow တို့ကအောင်းဩလာမယ်အာမင်ကြောင့်အသက်ကြီးတဲ့သူတွေတန်ရှင်တော်ဝိညာဉ်တော်ဗိသိက်ခြင်းလိုတယ်တန်ရှင်တော်ဝိညာဉ်တော်တွန်းလောင်းခြင်းလိုတယ်အာမင်ငါတော့အသက်ကြီးပြီမင်းတို့ပဲဖခင်ကြောင့်တွားကြအဲ့ဒါမျိုးမဟုတ်နော်သူလည်းဖခင်မျက်မှောက်တော်ရောက်လာပြီးတော့တန်ရှင်တော်ဝိညာဉ်တော်တွန်းလောင်းခြင်းခံရဖို့လိုတယ်အာမင်ဆိုတော့ထိုကာလ၌လဲတဲ့ငါဤအမှုကိုဆောင်ရွက်တော်ယောက်ျားမိန်းမတို့အပေါ်တော်ငါဤဝိညာဉ်တော်ငါတွန်းလောင်း၍ဖခင်ရဲ့အမှုဖခင်တခင်ရဲ့အမှုကိုဆောင်တာအဲ့လိုပြောလို့ဖရားအမှုတော်ဆောင်ကိုပြောတာမဟုတ်ဒီခေတ်ရဲ့ဖရားအမှုတော်ဆောင်ကိုပြောတာမဟုတ်ဖရားခိုင်းတဲ့အရာဖရားလုတ်ခိုင်းတဲ့အရာကိုလုတ်ချင်တဲ့လုတ်ဖို့ဆန္ဒရှိတဲ့ယောက်ျားမိန်းမတို့အပေါ်မှာတန့်ရှင်းတော့ငါဤဝိညာဉ်ကိုငါတွန်းလောင်း၍ယောက်ျားမိန်းမတိုင်းမဟုတ်လမ်းပေါ်တွေ့တဲ့ယောက်ျားမိန်းမတိုင်းကိုပြောတာမဟုတ်ဖရားအမှုကိုလုတ်ချင်တယ်ဖရားပြောလာတဲ့အရာကိုလုတ်ချင်တယ်ဖရားပြောတဲ့အတိုင်းအသက်ရှင်ချင်တယ်ဖရားကိုစိတ်ဝင်စားတယ်ဖရားတခင်ဘာလုတ်ခိုင်းမလဲဖရားတခင်ဘယ်လိုမျိုးပြောမလဲငါဘဝကိုငါရဲ့အသက်တာငါရဲ့အနာဂတ်ဘာပြောမလဲအဲ့ဒါစိတ်ဝင်စားတဲ့ယောက်ျားမိန်းမတွေပေါ်မှာဖရားတခင်ဝိညာဉ်တော်တွန်းလောင်းပေးမှာဖရားကိုစိတ်ဝင်စားတဲ့လူကိုဖရားတခင်ဝိညာဉ်တော်ရှောက်မတွန်းလောင်းဘူးဘယ်မှာမြင်ဖူးလဲဖရားကိုစိတ်ဝင်စားတဲ့လူရှိမှာဖရားဝိညာဉ်တော်အလုံးမလုံးမတွန်းလောင်းနော်ဖယားကိုစိတ်ဝင်စားပဲနဲ့ဖယားဝိညာဉ်တော်တွန်းလောင်းတဲ့မျက်မှောက်တော်ရောက်နေတော့သူ့ချောင်သွားတယ်တခါတည်းဝိညာဉ်တော်တိုးထီချင်းတွန်းလောင်းခြင်းတွေကသူ့ဝိုက်သွားတယ်တခြားလူကိုတွန်းလောင်းသွားတယ်အဲ့တော့ तू ကအနဲ့အော်နဲ့ဟာဒီမှာလည်းဝိညာဉ်တော်တိုးထီပြီးကြီးဒီမှာလည်းဝိညာဉ်တော်တိုးထီပြီးငိုဒီမှာဝိညာဉ်တော်တိုးထီပြီးလဲသွားတာခုထိပြန်မထသေးဘူးဘာများဖြစ်သွားရလဲမသိဘူး तू ကစာမမစာငတ်တာအဲ့ဒီနေရာတွေရောက်ရောက်မယ်အဲ့ဒါတွေမြင်ဖူးရင်မြင်ဖူးမယ် तू ကစိတ်ဝင်စားအဲ့ဒါတွေအဲ့ဒါစိတ်ဝင်စားအချွေးကြည့်ဖို့လောက်ပဲစိတ်ဝင်စားတာသူ့အနာငိမ့်ဖို့တစ်ခုလောက်ပဲသူစိတ်ဝင်စားတာနော်အဲ့တော့သူအိမ်အောင်ကြဖို့လောက်တစ်ခုပဲသူစိတ်ဝင်စားတာငါဒီမျက်မှောက်တော်လက်လာရင်ငါအိမ်အောင်ကြမှန်ကြမလားမသိဘူးနော်ငါစီးပွားရေးတစ်ခုများအောင်မြင်မလားမသိဘူးငါဒီမှာလာတာငါအချွေးများကြည့်မလားမသိအဲ့လောက်ပဲစိတ်ဝင်စားတာစိတ်ချအဲ့လောက်ပဲစိတ်ဝင်စားရင်ဝိညာဉ်တော်ကလည်းတင့်ဝင်စိတ်ဝင်စားအာမင်အဲ့တော့ဖယားအမှုဖယားတခင်ငါ့ကိုဘာလုပ်စီခြင်းလဲဖယားတခင်ငါ့ဘဝကိုဘယ်လိုဖြစ်စီခြင်းလဲဖယားတခင်ငါ့ကိုဘယ်လိုမျိုးအသက်ရှင်စီခြင်းလဲဖယားတခင်ငါ့ကိုဘာစကားပြောမလဲအဲ့ဒါကိုစိတ်ဝင်စားနေတဲ့ယောက်ျားမိန်းမအပေါ်မှာတန်ရှင်တော်ဝိညာဉ်တော်ကတွန်းလောင်းမှာဒီချမ်းစာဖတ်ပြီးတော့ဝိညာဉ်တော်အကုန်လုံးရှောက်ပြီးတွန်းလောင်းမှာမဟုတ်မိုးရွာတို့အကုန်ရွာခြင်းတဲ့နေရာရွာရေကြီးခြင်းတဲ့နေရာကြီးအဲ့လိုဖြစ်မှာမဟုတ်အာမင်အဲ့ဒါနားလေဖို့လိုတယ်ကျွန်တော်တို့ဝိညာဉ်တော်တွန်းလောင်းခြင်းကိုဘာဖြစ်လို့လဲဝိညာဉ်တော်တွန်းလောင်းခြင်းမှာဗိသိက်ခြင်းကပါနေဖယားဗိသိက်ခြင်းကဈေးမပေါ်လူတိုင်းကိုရောအင်းလျှောက်ပေးယူပါနော်ယူပါနော်လို့လျှောက်ပေးနေတဲ့အရာမဟုတ်ဘူးဖယားကစာငတ်တဲ့တူကိုပဲပေးတဲ့ဖယားဖြစ်တယ်အာမင်ဝိညာဉ်တော်ကိုရရင်ဖယားကယူပါယုံနေပရိုဖက်ညံနေနော်တကယ်ပဲနမိတ်အိမ်မက်တွေပေးတယ်လို့ဖယားကိုစိတ်ဝင်စားတဲ့တူကိုလည်းဝိညာဉ်တော်ကတွန်းလောင်းနေဟာလေလုယာအဲ့ဒီတူဝိညာဉ်တော်ကစိတ်ဝင်စားတယ်သူဘယ်မှာရောက်နေရောက်နေဝိညာဉ်တော်တွန်းလောင်းနေတချို့ကလေဝိညာဉ်တော်တွန်းလောင်းနေမျက်မှောက်တော်ထဲတော့မရောက်လာနိုင်ဘူးအိမ်မှာကြံခဲတာကြံတဲ့လူတွေတွားတာအစင်ပြေဖို့အတွက်သူကအိမ်မှာကြံခဲတာဆူတောင်းခြင်းနဲ့သူ့ကိုလည်းစကားပြောပါကိုရောမချန်ထားနဲ့နော်ကျမကလည်းအိမ်ထောင်မိသားစုတွေကဟာလာကားအခက်ခဲကြောင်းမလို့တွားလာရေးခက်ခဲကြောင်းမလို့ကျမကိုခြံခဲတာဒါမဲ့ကိုရောမချန်ထားနဲ့နော်အိမ်မှာဆာငတ်နေတာဟိုမှာနော်ဖယားမျက်မှောက်တော်မှာဝိညာဉ်တော်ရဲ့တွန်းလောင်းတော့သူ့လည်းအိမ်ထဲမှာတွန်းလောင်းတာဝိညာဉ်တော်ကအိမ်ထဲမှာနေနေခဲ့မှမချန်ထားဘူးအာမင်လုံးဝမချန်ထားဘူးအဲ့လိုမျိုးတွေကြုံဘူးတယ်တော့အများကြီးပဲဘာဖြစ်လို့လဲဖယားအမှုတော်ဒီမှာပြောထားတယ်တာမန်ယောက်ျားမိန်းမမဟုတ်ငါဤအမှုကိုဆောင်ရွက်တော့
Mura sawo be pyora mo phaya thakin nga ko ba lou khain sei chin le phaya thakin nga ko ba pyo mle a ra ko nga na thaw me nga lou me nga si bwa yi ma phaya pyo de haw nga lou me nga ye no lou ngan ma phaya pyo da ko nga lou me nga bwa ma phaya pyo de tai nga atat shin me e a di lu ko phaya ga le winyin daw ga le be daw ma ma chan na aw a lo sei win za da min bait dai chin lo de min di dai twa ni lo ma ya mye pye ma be min twa ni lo ma ya bait dai chin ne shwe lin yong lo a paw a ni pyan mo lo de hallelujah amen Shwilin yong tata sura bhaite chim shibe be doma ma phit la. Sik cha. Chan sa re ma shwilin yong lo hala le hong go si bi ro. Le hong go chao da mo ho. Le hong go si da. Mong dai go le hong si da. Shwilin yong tata ga bhaite shi ro tata. Yo yo tata mo ho. Amen. El lo ro taip phit chin le pye ro le ma pin ban khi twa ro le ma mo yan phit chin le. Ha me a ra bhaite chin. Taman lu ma phit bu sik cha.Winyan or same ones I am a pibu, then I'll be man a lushi mam ho. Then I'll tanazi, I'll call a lushi mam ho. Babiro le winyan or same ones allo. No, the true yari appear pure lo, then canzama ba. Matan naimbu, winyan or pure hina. Amen. Matan naimbu. Jumala elo is one young bama magina da lemishiba. Winyan or pure hiluba. Nale melo two way young chide, amen. Nale melo two way young chide. Hallelujah.Ero, dine, tamano rie tadama. Ero, balo lale, tamano kanji ne ma sepio tomato tuame. Kanji ne ma, nge leze nil gani leze kuma. Tomato era sepabu pide. Leze nigani leze kun, totu miadi. Tamano ro is so ma oadago kanche, a pound tin poche, mongo peche.But an abuse, you know, a mere sound, you are ye, ni jai. Lu a pound o di chowlan jishi di pivot, the man or rodi mia, swaro, na mailakana, ambuero, a mudo go putai. Yong chiro to a pound o di, the zoo, the wedding, nature, the pie. Mimi ro nai, she the miaro are wing a jingo putai. Toduro di le bayman on, I need I sent the new then ni yue. Go a nine mongo pale.GPU Shilan, one male dosing as a harago, don't sound jai. Payard King will let Chimoy and Lubano Shima, Nena Punan Jen Quingo Yajai, getting Geno Yaldo to Rogole, Nisim a bear, the King Payadi, then win zero eat. No, Dima Babio Hale so ye, that Shinno Winyan or Yare Luria at Tata, Blue Shila. Kuna number ten, no possess shark, a yinzon Pian Lela. Now, Babian Lela, eh? No, Chivaro.Through yet, pure sagari, pian lela, no possess shago, pian le bide. Amen. Ero, ello pian lela, pido papilale. Ero, tamano do is, tansheno winyano, tun long jin kayar, tansheno winyano, gujare to reali, papilaleso, tamano ro is so ma oa dago canjin. Number te, so ma oa dao can. Nati do having gata do having a long tea do ello money, so ma oa dao can.Kuna so by no one let you my bure, bait the gin yaro to a mere stunt in jingo can you? Dima soma oa dao cane, a pound thin poaching. The true attention no winyan or tayo be not when Bedunema Paulo Miaro, Eloma Hobuno. Winyan no go yare to chinchin, a pound thin puere. Eddie Lunang, I'm a pound I'm Eraso no doa. Tanshin no winyan or lama tanshin no winyan or lazo and a sibulu.Ero dima, namate soma oara cana, namane, a pound thin poichin. To meow shout pound thin poiram hobuno, winyan or yare to chinchin. Pound lo yare. Mongo pechin. Era bao biole, ye shugo almeda, mongo peda. Pueros winner, puero mingla. No ye shugo a mera almeda, tu ye tatam. Ni dine ye shugo, nalongare machida. Dajau mongo peda.Patana Pugin, suit down at the dashi. Erario Balole, am yes, how you are in Nija e. Bedoma maning will. When you know Yare Duria, Erari Lobo bedoma maning will. Maning will. Suit down a ning will let a bedoma summa down geno. Madame a winning or she de la Guagubian said. The Zondu Kanzacha down summa down all, Jansam Padobu. Winning or she de la Pian said, Guago.Tanshino winyan or shire to the ga. A mere dance how you are the arrow. But do my pios yamlo. Hey, so down me, hey, so ora ora sanga in jasa she in jab, do my yamla.
Su tau na betul macam mana? Saja yang he so no wong so yau lah. Ada mahu di, ada winyan no yare tu di mahu. Tan sih no winyan no yare tu di kali. Amiran, ada winyan no yare tu di nama amiran pior. Tuh cuma luar cuma ro nama ma pior orang winyan no pior dua luni ma. No, nale bare, tenugu. Tuh cuma luar cuma ro nama lomba ma pior ro. Bapiro le, tuh teh tan sih no winyan no pior dua. Pior dua le. Eh, winyan no sih le, no bayi sih le luar nama tuh ma pior nai no. Tengok, kong-kong nale bare, lu pior pior cina. Tapi cuma ro semua tahun jenora. Amiran nalo nara ma, hala Yesus caya lah. Ngaya ketinggian caya lah. Ngaya ketinggian ngah buah gu nitaya lah. Amiran awam itu dia aje. Mesti. Tapi seno wenyo no, sihir tu bedai sihir lu nema pao. Soma awada makan mu tu be tak tu be ati, tu be pure. Eraga, tapi seno wenyo no sihir tu mahu, biar sebab. Wenyo no sihir tu asal ma awada kana pounding poy de mungu pay de. Patna pula, amye sahunya de, erau yiu yida, jangan sahaja yida. Lupa no awak cawalan jenis ini betaman orang miasuaro, nama ilakana ambuero murugu piujai. Lupa tu cuma rujau, nale de, tapi rule, tan seno wenyo no ya bi bete ya de tu jang caw, no, erat, tan seno wenyo no gu ya bi bete ya de kama, luriga caw, erau. Terus caw dekama, taman oria, no, bapa malu doramu, mian suaro nama ilakna, ambuero murugu piuja, wenyo no yare tuga, mian suaro nama ilakanare, mian suaro a opwe yare gu, ni time piule ime, tin piolo yato amamu, tin cincau lo caw do amamu, terus yare wenyo no ga amye piu kai ni da, dia gu amye nitade, nama ilakna terus tuwe, takama matu ibu le yamu. Ambuero yariga terus tuan masingmu. Lure an oh ni dek yariga terus atali belokda. Bahama ramah ateh ziamlo atali loda. Nampai la kenane ambuero yarigo atali lo naina. Bahama ateh ziaramlo. Era winyono yaro tuye lakana lakana. Era winyono yaro tuye lakana. Winyono yaro tuwa bete yaro tuye de bete yaro tuye lakana. Nampai la kenane an oh puyo yari mieran piure. Sutaune, tan seno wenyo no ya bi bete sihir luri ne paune, nengchare, semua orang amira bete ya ro tu ye semua orang kanyure, nengchare, era bete sihir tu ye tada, yang ciro tu paunu a tazu tu weiren nengchare tapi mimiro na sih demi aku sesanyi tung sangjai, mimiro na sih demi aku sesanyi tung sangjai. Mimiro osa miya go yaong bi li lu miya sin ye di ta a ti ti do a we nga jing o piu yi. Toduro di le bayma no nai ni da sin tinyi tinyo de ni yue. Paya ye miya mao do ma ni da ni de. Chima ro akku tening gano ni paya chaung tepo rao ma ne ne ma na lo ni ya de. Kwa go piyan san sita ba zi. Ime? Ero di ma tan shino winyo no ya de tu de ga bayma no ma tinyi tinyo de a miye sin ni da ni de. Cuma ruat dapat dapat tak kali piat cawang yau labu iu koare koare lujin tu ini laki no phone ini laki ba no no koara koara meneu koara cuma ruat ro koji mal koji logo koara, ame tengok tensan sebuba ngan lago laji ni ella malaji musu ino ten tension awinya no lu ane bi, ame tension awinya no sihir duri a koji amlo, biro Lumia senye di ti ti do a wenga pekan jingu piure. Kuma shire ya pekan e bete shiro turi ya. Tan sheno wenye no ton laun piro bete shiro turi ya. Pebu petoma manamioro. Shire ya akong pire. Eme? Po pire. Tima babio le mimiro osa pisi miago yang pi pire. Alongo wenga pekan mi pire. Era bete shiro turi ya tata. Ko ini mungkin pergi piu shenlan wanmiao dosai ni asal ahara aku tungsang. Amiran wanmiao cinta dasir, amiran cipu le. Elo elo jauh, luriga usah bisi yau mitaman nori cie ma labiro pungajar. Elo, bapil esuro di
ตรงสักตรงสักงามาอคันจีเลอเงตรงสักตรงสักงามาตรงสักงามาบาเปียวท่าเลยส่วนเองมีกว่าดูไปโน้ตูชิดมีอะไรวะยาวบียาวโอ้โหกูยูสังเคยตมันโน้ตูเชียร์นะท่าจะเดี๋ยวลูมีอะไรเสียงเด็ดอ่ะตีตีรัวเวงอ่ะปีกันใจกูไรไม่ไปหรอกไปเตะชีเดตมันโน้ตูกูไปใครนะไปเตะชีเดตมันโน้ตูเชียร์มาลาปงนาร์ แล้วแต่ฉันเอาวิญญาณเราอยากไปหรอติดดีได้ไหมนกูได้ไหมติดนี่ไหมสุยเนาะติดชีเรื่องวิญญาณเราเปล่าตัวอะไรติดชีเรื่องอยากไปได้วิญญาณเราเปล่าตัวไหนแต่ฉันเอาวิญญาณเราก็นี่จินตโลนี่เรื่องแต่ตามาเบ็ดดอมมันนี่บุกูนี่จินตโลนี่เรื่องแต่ตามาวิญญาณเราจะเบ็ดดอมมันเนี่ยตุลมโลเห็นไหมสุดแล้วเจ้า แต่มันนอริกาแต่ฉันเอาวิญญาณเราอยากไปเลยค่ะมันนี่จินตโลมันเนี่ยบุตรโลกะวิญญาณเราลูกใครเนี่ยอยากกูตัวโลกเลยนี่ได้มาตัวบารีโลกเลยฉันมารู้ตีโบโลเลยฉันมาเปรียบเช่นเนี่ยแต่ฉันเอาวิญญาณเราเต็มไปด้วยขยะผู้เลยตัวน้องขยะผู้เลยเต็มบารีโลกไปด้วยมันแต่ละเลยนี่ได้มาเต็มบารีโลกเลยสุราไม่อาจีใส่เนี่ยแต่มันนอริกานี่ได้มาที่มาบารีโลกเลยสุราเปรียบเช่นอะไรอะไรก็เปรียบเช่นอะไรมั่วโห เออคันจีเลี้ยวมาลูเรก้าอุตส่าห์พิสิอากงยาวปีมาแต่มันนอริเชียงก็ลาปงนะคันจีเลี้ยวสระกาละมีไอจารวัยเอริข้าจะมาลาปงปีละแต่ฉันเอาวิญญาณเตยเอาเดนนี่มาลาปงปีละมโหบุเอร่าฉันมารู้ตีบุลเลยวิญญาณเตยเอาบิดเดนนี่ได้มาบลูเตชเชนเลยเอร่าบิดเดชินตัดเดียพี่เดบิดเดชินตัวปัวจิมพี่เดจะวิญญาณตัวลังปีละเต็มบัวเต็มบลูเชนิโกนี่เลย แต่ชายอะไรเนี่ยเป็นเชิงโกงยังเนาะไปดูมาเมียนนาดายามาโมวิญญาณเตยเอาไปเลยเมียนนาดาสุรายามาโมไปดูมาติ้งเชยิงก็ลาบีรับปงน่าจะมาโมเห็นไหมตัวช่วยเรื่องวิญญาณเตยเอาบุคคลยาเลยตัวตัวเมียเมียตัวน้องจิ้งขยาเลยทำไมชีเซ่ไปได้ชินิตัวบ้าบุตรนี่ได้แต่ชินจิ้งก็ยุ่งไม่ใช่แต่มาโนริกันนี่ได้แต่ชินจิ้งก็ยุ่งไม่ใช่ตัวนี่ได้บาเบลโลเลย ตั้มนอรีเนี่ยตู่ตั้มนอรีพี่ว่าไปเตะชีเรตุเรส่งมาโอวาดเราขันอยู่อเมริกันนกบัดโดนน้าเท่าเนี่ยอเมริกันนกบัดโดนน้าเท่าเนี่ยแต่ตาชีเลยตั้มนอรีอะไปลูส่งมาเลยเนาะไปลูส่งมาเลยเนี่ยเนาะฮูโลยักจำอยู่ในดิโลไม่มาอยู่ในโลเอร่าส่งมาละโมตู่เรส่งมาโอวาดสุราพยายามนกบัดโดนเปียบยาเอ็นนกบัดโดนเมียนาน้าเท่าเนี่ยไปเตะชีเรตุเรียนนกบัดโดนนี่ได้น้าเท่าเนี่ยไปเตะมีชีเรตุเรียนนกบัดโดนน้ำเท่า นี่ได้นะนี่ได้สู้ตาวเนี่ยไปมาโนมันนี่ได้พี่อาเมียเมาโดมันนี่ได้เชิงอยู่เลยสู้ตาวปัตนาพี่จิ๋งอันเนี้ยสาวยอดเลยนี่ได้มาวิญญาณตัวลองจิ้งขยันพี่รอเต็นนี่ได้บลูเตชเชนเลยยันยี่จีเลยแต่มาโนรีวิญญาณตัวลองจิ้งขยันพี่รอใจตัวลุ่มนิ่งนี่ได้บลูนี่เลยที่มาตีชาเปียนพับบะแต่มาโนวุฒุขันจิ้งเนี่ยเงี้ยลีซ่าเนี่ยกันเนี่ย ลีซ่าคงเปลี่ยนพับบะปลุกตัวเรนนี่จ้าเลยนี่ได้ฮาเลลูยาเออตัวเรนนี่ได้ก็คือยูไซเดตตัวจังตัวเราเบิกเตียกับพี่พี่เต๋อละนอกทับพี่เราเต๋อละเออพี่สี่ยาวนี่เนี่ยยาวพี่เราลาปงนี่เนี่ยอันนั้นนี่เนี่ยชอบพี่เลยลาพี่เราไปตัวลาพี่เลซ่าละเนาะแต่ยาเรฮะกงลงเบสุยลาพี่ละเนี่ยลงเลดีตัวเอร่าบ้าเจ้าเลยเบิกเตียจังพี่เลยแต่มาโนเรเบิกเตียกันนี่ได้ตัวเราอยากแต่เชื่อมุกะตามมาโมฮบุ สู้ตาวเนี่ยนกบัดโดนน้าเท่าเนี่ยนกพยานเนี่ยเชิงอยู่เลยเนี่ยเมาโดมันนี่ทางเชิงอยู่เลยเอลูตัวนี่เลยปกโกดีโก้ไม่ตีเป็นเนี่ยลาลิงมีละเช่นเลดีตัวเลยฮะไปดูละตั้งอะไรวะที่เขามาเปลี่ยนอะไรขึ้นเรื่องงานนี่ดีเลยงานนี้งานมีอะไรพอมันมีอะไรเพล่ะยาวไปเลยอีสิวะเฮ้าบ้านยาถ้าเป็นนี่ถ้ากงเบล่ะเขาเดี๋ยวละกงไหมยังแค่ละเกี่ยวกับกงโม่พอท่าดีเลยฮะชีดีเลย แต่แม่กงไม่รู้เลยนะเราเช่นเลดีตัวเลยปีตรูว่าเลดีสันลูกพี่อ๋อเสียมลูกไปเตะชิงอะเล็งมาขามูเห็นไหมเราตั้งลาเร่ไปเตะชิงอะไรปีตรูก็ลูโลยันยามะแต่แม่ปีตรูเทมาชีเร่ตัวปลาลาเร่ไปเตะชิงอะไรลาทีโรมียาฮาเลลูยาเอริไปเตะชิงอะมาขามูแต่ฉันเอาวิญญาณเราอะไรมาทีแม่มีผิวจริงก็ลงวามาขามเห็นไหม ลูกจีนอ่ะเปโตรจีนอ่ะล่ะตั้งอะไรโยกะคุติมาเปล่าเดียวน้อมิวมาเยรูซาเล็มมิวมาเปล่าเนี่ยนี่กาลิเลโยกไปชีดีเลย
ဟုတ်မှာပါအမြင်ပိုင်းဆိုင်ရာဟုတ်ဟုတ်မှာပါဒါမဲ့နေ့တိုင်းမှာပေတရုရဲ့အသက်ရှင်ခြင်းကတင်နဲ့မတူဘူးဝိညာဉ်တော်ရပြီးတော့သူ့ရဲ့နေ့တိုင်းအသက်ရှင်ခြင်းကဖျားမျက်မှောက်တော်မှာဖျားလုတ်ခိုင်းတဲ့အရာဖျားနဲ့ဆိုင်တဲ့အရာပဲသူလုတ်တယ်ကျွန်တော်ဘာမှစိတ်မဝင်စားအောင်ကျွေးမွေးတဲ့အရာတွေအစတုန်းကလုတ်တယ်နောက်ပိုင်းမလုတ်တော့ငါတို့ကတဲ့နော်နှုတ်ဘတ်တော်လိလာခြင်းတင်ကြားခြင်းစုတောင်းခြင်းအမှုတွေပဲငါတို့လုတ်တော့မယ်ဟာလေလုယာအဲ့လိုပုပ်ကိုကိုကြာလာတဲ့အခါသွားလိန်တော့လဲသေးသွားတယ်အဲ့ဒါဘာလဲဘိတ်သိက်တက်လာတာအကြောင်းတန်ရှင်တော်ဝိညာဉ်တော်ကိုရပြီးတော့နေ့တိုင်းအသက်ရှင်မှုအရင်ကြီးကြီးတယ်တင်တန်ရှင်တော်ဝိညာဉ်တော်တွန်းလောင်းခြင်းကိုရရင်ဘိတ်သိက်ခြင်းရပါတယ်ဒါမဲ့အဲ့ဒီဘိတ်သိက်ခြင်းကမလုံလောက်သေးဘူးတင်ရဲ့အသက်ရှင်မှုတင်နေ့တိုင်းဖြတ်တန်းရမယ့်အရာတွေမလုံလောက်သေးဘူးတင်နေ့တိုင်းဖျားနဲ့ဘလို့အချိန်ယူလဲအဲ့ဒါအရေးကြီးတယ်အဲ့ဒါကတင်ရဲ့ဘိတ်သိက်ကိုတိုးပွားစေတယ်တိုးတက်စေတယ်ဟာလေလုယာမတူဘူးအဲ့တော့ဒီနေ့ကျမတို့ရဲ့နေ့တိုင်းဟာအရန်ရေးကြီးတယ်။ဘာနဲ့အချိန်ကုန်နေလဲ။အဲ့ဒါအရန်ရေးကြီးတယ်။ဟာလေလုယာ။အဲ့ဒီခါမှာနော်ပေတရုတို့ကနောက်ပိုင်းမတူတော့ဘိတ်သိက်တက်သွားတာလေ။နော်။အဲ့ဒီတမန်တော်ဝတ္ထုအခန်းကြီး9ကိုရောက်လာတဲ့ခါမှာအဲ့ဒီမှာမတူတော့55တခု79ကနေ20အထိနော်။ပေတရုကလမ်းမှာသွားတဲ့ခါမှာအနာဆွဲတော့သူလည်းတယောက်တယောက်သူတို့ရဲ့အရေးလွမ်းမိုးစေခြင်းကလူနာတို့ကိုလမ်းနားမှာထားတယ်။ဂဒင်းတွေကိုထုတ်ထားကြတယ်။ပေတရုကဖြတ်သွားတော့အရေးထိတာနဲ့ကျမ်းမာသွားတယ်။ဘိသိက်ကတတ်သွားတာ။အာမင်။ဘိသိက်ကတတ်သွားတာတဖြည်းဖြည်းနဲ့။အရေးထိရင်တော့မှလူနာတွေကကျမ်းမာသွားတယ်။လက်မတင်နိုင်တော့။အဲကြောင့်ဘိသိက်ရှိတဲ့လူတွေရဲ့လက်တင်မှုပဲအရမ်းမလို့ခြင်းနဲ့အရေးကလည်းတင့်ကိုကျမ်းမာစေမယ်။ကျမ်းမာခြင်းလောက်ပဲဆိုရင်တော့အရေးနဲ့လုံလောက်တယ်။အာမင်။ဘိသိက်ကိုလိုခြင်းနဲ့ဆိုရင်တော့အရေးနဲ့မရဘူး။ဘိသိက်ကိုလိုခြင်းနဲ့ဆိုရင်တော့ဒီနေ့ညမှာကျမပြောစရာတော့အများကြီးရှိပါတယ်။နော်ဒါမဲ့ကျမပြောနိုင်တဲ့လောက်ပဲတင့်ကိုပြောသွားမယ်။ဒါဘိတ်သိက်ချင်းနဲ့ပတ်သက်တာအကုန်မဟုတ်ဘူး။အများကြီးကြံသေးတယ်။အများကြီးကြံသေးတယ်။ဒါမဲ့အဲ့ဒီဘိတ်သိက်ချင်းကိုတကယ်ဆာငတ်ပြီးသွားကြည့်။တင့်ရဲ့အသက်တာထဲမှာအအောဖွယ်ရာတိလာရလိမ့်မယ်။အာမင်။ဆိုတော့တကယ်ဘိတ်သိက်ချင်းကိုတကယ်ကိုဆာငတ်ဖို့လို။ဟာလေလုယာ။အဲ့တော့အဲ့ဒီတမန်တော်ရဲ့ဘိတ်သိက်ချင်းကိုတယောက်ကလိုချင်တယ်သူပတ်စံနဲ့ရောင်းပေးပါတဲ့ပတ်စံပေးတယ်ပြောလိုက်ပတ်စံနဲ့ဝယ်လို့မရတင်မှာခါဆိုတော့ပင်မြင့်ရှိတယ်အဲ့ဒီဘိတ်သိက်ကိုမရနိုင်ဘိတ်သိက်ကိုမရနိုင်ရမယ့်အကြောင်းရင်းတွေအများကြီးရှိတယ်အများကြီးရှိတယ်အကုန်လုံးတော့ဒီတစ်ချိန်ထဲနဲ့တော့ကျွန်မပြောနိုင်မှာမဟုတ်ပါဘူးအနှင်းငယ်ကိုကျွန်မပြောပြချင်တယ်အနှင်းငယ်ကိုကျွန်မပြောပြချင်တယ်ဘိတ်သိက်ဒီနေ့ဘိတ်သိက်ရှိတဲ့လူနာမှာနေပြီးတော့ဘိတ်သိက်မရတဲ့သူစန်းစာတဲ့နှစ်ယောက်ကိုနံပါတ်၁ဘယ်သူလဲဆိုဂေဟာဇီအေလီယာရဲ့ဘိတ်သိက်နဆကိုရတဲ့အေလိရှဲနားမှာအနီးကပ်နေတဲ့ဂေဟာဇီကအဲ့ဒီဘိတ်သိက်မရဘာဖြစ်လို့လဲအဲ့ဒီဘိတ်သိက်ကိုမဆာငတ်ဘူးဘိတ်သိက်ချင်းရှိတဲ့လူရဲ့နားမှာပဲနေပေမဲ့အဲ့ဒီဘိတ်သိက်ကိုမဆာငတ်ဘူးလိုချင်ရမှန်းသူမသိဘူးစိတ်မဝင်စားဘူးအဲ့တော့သူဘာကိုပဲစိတ်ဝင်စားလဲ။နူနာယောဂါပျောက်သွားတဲ့နေမန်ရဲ့အလူငွေကိုပဲစိတ်ဝင်စားတယ်။အီလိရှာမယူဘူးတဲ့မင်းအလူငွေဖျားမယူခိုင်းမှုမယူဘူးတဲ့နေမန်ကိုပြောတာ။အဲ့တော့ဂေဟာဇီကအဲ့ဒီအကြောင်းအရာဘယ်မှာပါလဲဆိုရင်မဖတ်တော့ဘူး။ဓမ္မရာဇဝင်သုဒ္ဓဆောင်ခန်းကြီး9အငယ်15ကနေ16ပြီးရင်20ကနေ29အငယ်နော်။အခန်းကြီးကတော့9ပဲအငယ်က15 16နော်အဲ့ဒါကြီးကျမပြင်ဆင်ထားတဲ့အရာတွေအဲ့တော့ကိုယ့်အကိုပဲပြန်ဖတ်ပါဂီယာစီကနေမန်ရဲ့အလူငွေကိုမယူတာကိုအီလိရှဲကိုတနာတယ်တဲ့ငါတခင်တနာဖို့ကောင်းလိုက်တာနော်အဲ့တော့အလူငွေမယူတဲ့အီလိရှဲကို तू ကအရင်တနာတာနောက်ဆုံးတော့သူ့ဘဝတနာစရာနဲ့အဆုံးတက်ရတာအဲ့ဒီနေမန်ရဲ့နူနာယောဂါကိုရပြီးတော့တနာစရာဆုံးရှုံးခြင်းနဲ့အဆုံးတက်ရတယ်ဘိတ်သိက်ချင်းရှိတဲ့ပုဂ္ဂိုလ်နားမှာနေပြီးဘိတ်သိက်ချင်းကိုမဆာငတ်ဘူးအလူငွေပဲမြင်တယ်ဘလောက်ကောင်းကြီးရလဲဘလောက်အလူငွေရလဲဒါပဲမြင်တယ်ဘသူတွေကဘလောက်လာပေးလဲဟာဒီဘိတ်သိက်ချင်းကဘာကားစီးလဲဟလာမာစီဒီစ်လာဘာလဲဒါပဲမြင်တယ်တချို့လူတွေလေဟာဘလို့အိမ်နေတယ်ဘလို့ဘိတ်သိက်ချင်းကိုကြတော့မမြင်ဘူးအဲ့ဒီအိမ်နေသူဘဲအလူငွေနေနဲ့ရထားလဲမသိဘဲအလူငွေကိုဘုံပြီးတော့ဝယ်ထားလဲမသိဒီကားတွေကိုဘယ်သူပေးတဲ့အလူငွေတွေနဲ့စီးနေလဲမသိအဲ့ဒါပဲသူစိတ်ဝင်စားတယ်
ဖယားဗိတ်သိမ့်ထားတာဗိတ်သိမ့်ခြင်းဘလောက်တောင်ကြီးမားလဲအီလီယာရှီကနဆတော့ဗိတ်သိမ့်ကိုအဆုံးထိသစ္စာရှိရှိလိုက်ပြီးတော့ရထူးတယ်နော်အဖွဲ့အစည်းတွေကိုညင်းပြီးတော့အီလီရှဲအသက်တာမှာရထားတဲ့ဗိတ်သိမ့်ကိုသူစိတ်ဝင်စားဘူးအဲ့ဒီဗိတ်သိမ့်ကိုငါဘလို့ရအောင်လုပ်မလဲ तू မလို့ခြင်းဘူးဟလာအီလီရှဲစီးတဲ့ကားတွေအီလီရှဲနေတဲ့အိမ်တွေဒီလောက်ပဲ तू စိတ်ဝင်စားတယ်ကျန်တာ तू စိတ်ဝင်စားအီလီရှဲဝတ်တဲ့ကုတ်အင်ဂျီဘလောက်ပေးရလဲဘာတစိမ့်လဲအဲ့ဒါပဲစိတ်ဝင်စားတယ်အီလီရှဲပတ်တဲ့နာကြီးက Rolex လားဘာလဲနော်အမျိုးမျိုးပေါ့ဒါပဲစိတ်ဝင်စားတယ်ဘဲကအလူငယ်ဘသူလာပေးတာနဲ့ရလည်းမသိဘူးဒီလောက်ပဲစိတ်ဝင်စားတဲ့ဂီဟာစီဟာနောက်ဆုံးအနူယောဂာနဲ့အဆုံးသတ်ရတယ်ဗိတ်သိမ့်ခြင်းနားမှာနေလို့နော်ဒီနေ့တင့်ဘွားကတာတာရရာလေးဖြစ်မယ်လို့အယမ်းမထင်နဲ့ဗိတ်သိမ့်ခြင်းကိုမဆာငတ်ရင်တနာစရာဘွားဖြစ်သွားမယ်နော်ဂီဟာစီဟာကျမတို့သတိပေးနေတယ်ဘာကားစီလဲဘဲလိုအိမ်နဲ့နေလဲဘလို့ရွှေတွေဝတ်လဲအဲ့ဒါပဲမကြည့်နဲ့ဗိတ်သိမ့်ခြင်းဘလောက်ရှိလဲအဲ့ဒါကိုကြည့်အီလီရှဲဗိတ်သိမ့်ခြင်းဘလောက်ရှိလဲအဲ့ဒါ तू မမြင်ဘူး तू မြင်တာအဲ့ဒီအလူငွေပဲမြင်တာဗိတ်သိမ့်အဲ့ဒီဗိတ်သိမ့်ခြင်းရှိတဲ့ပုပ်ကိုကိုလာပေးတဲ့အလူငွေပဲမြင်တယ်အဲ့တော့အီလီရှဲမယူဘူးလဲပြော तू တော်တော်တနာရွားတယ်အီလီရှဲကိုပြီးတော့ तू ဟောလမ်းမှာတွားယူတယ်အဲ့တော့ဘာဘာရသွားလဲအနူယောဂသူများကမနှဲမနာဖျားဗိတ်သိမ့်ခြင်းရှိတဲ့လူရှိကိုတခြားတိုင်းပြည်ကနေပြောခရီးအဝေးကြီးအပင်ပန်းခံပြီးအဆက်ကွဲခံပြီးလာပြီးတော့နှိမ်ချပြီးတော့အနာယောဂပျောက်သွားတဲ့အရာအလုံးကို तू ကတစ်ချက်တည်းနဲ့အဲ့ဒီအနူယောဂအလုံးရယူပလိုက်အလူငွေလေးနဲ့မတန်လိုက်တာနော်မတန်ဘူးလုံးဝမတန်အီလီရှဲဗိတ်သိမ့်ခြင်းရှိတဲ့လူနာမှာရပြီးအနာယောဂရသွားတာလုံးဝမတန်တင့်တတ်တာရောဘာရနေလဲနော်ဗိတ်သိမ့်ချင်းရှိတဲ့လူရဲ့ကားပဲစီးခြင်းနေဖို့မစင်စားနဲ့ဗိတ်သိမ့်ချင်းကိုစိတ်ဝင်စားပါဟာလေလုယာအဲ့တော့အဲ့ဒီဗိတ်သိမ့်ချင်းအောက်မှာအရာအလုံးခြေရင်းကိုရောက်လာလိမ့်မယ်ဟာလေလုယာအဲ့တော့ဟလာဘာဘလို့ဝတ်တာဘလို့အစားတောက်စားတာဘလို့နေတာဘာ brand ဝတ်တာအဲ့ဒါတွေကလေဗိတ်သိမ့်ချင်းရှိတဲ့လူရှိမှရောက်ကိုရောက်လာတယ်အဲ့ဒါတွေကတင်မမြင်ခြင်းလဲမြင်ရလိမ့်မယ်မေချမပြပြချင်းနဲ့အဲ့ဒါပဲစိတ်ဝင်စားနေရင်တော့တင့်ဘဝတနာစရာနဲ့ဆုံးသက်ရလိမ့်မယ်ဗိတ်သိမ့်ခြင်းဘလောက်ရှိလဲအဲ့ဒီဗိတ်သိမ့်ခြင်းကိုငါဘလို့ရမလဲအဲ့ဒီဗိတ်သိမ့်ခြင်းကိုငါလိုချင်တယ်ဟာလေလုယာလိုချင်တဲ့နှလုံးသားရှိပါဗိတ်သိမ့်ခြင်းရရင်အဲ့ဒီနာယီတွေအဲ့ဒီကားတွေအဲ့ဒီအိမ်တွေလဲတင့်ချေရင်ကိုတည့်ရရောက်လာလိမ့်မယ်ဘာလို့တည့်ရရောက်လာမယ့်အရာတွေကိုသွားစိတ်ဝင်စားနေရလဲခီဟာစီကိုစဉ်းစားလို့မရအောင်နော်အဲ့လိုတွေးရင်တွေးမှာပါဒါမဲ့ကိုမဖြစ်ဖို့အရေးကြီးတယ်ဟာအဲ့ဒီဂီဟာစီကလည်းမမိုက်ပါဘူးအဲ့ဒါများသွားလိုချင်နေသေးတယ်သူ့နေရာမှာကိုဖြစ်နေလားလဲစဉ်းစားပါလောလောဆယ်ကိုဖြစ်ရင်ဖြစ်နေတတ်မှာနော်အဲကြောင့်ကိုမဖြစ်ဖို့အရေးကြီးတယ်နော်ဟာဗိတ်သိမ့်ချင်းရှိတဲ့လူတွေကားကဘလို့ပြန်စားဘာကားစီးမလဲဘာကားများဝယ်မလဲအဲ့ဒါပဲစိတ်ဝင်စားနေအဲ့ဒါပဲစိတ်ဝင်စားနေဘလို့များဝတ်မလဲဗိတ်သိမ့်ချင်းကိုစိတ်ဝင်စား तू ဘလို့ဖျားနေအချိန်ယူလဲနေ့တိုင်းဘလို့ဖျက်တမ်းလဲသူဖျားနဲ့မနဲ့ဘယ်နှစ်နာရီထပြီးအချိန်ယူလဲဘလို့နှုတ်ကပတ်တော်နဲ့ဘလို့အချိန်ယူလဲဘလို့ဆုတောင်းလဲဘလို့ဖျားအတွက်ဘလို့ဖိုးခါပေးလဲဖျားနဲ့ပတ်သက်လိုက်သူဘလို့အသက်ရှင်လဲဘလို့ပေးလဲအဲ့ဒါတွေကိုကျမတို့ကကြည့်ရမှာနေ့တိုင်းအသက်ရှင်ခြင်းကိုကြည့်ရမှာဗိတ်သိမ့်ခြင်းရှိတဲ့လူတွေဖျားနဲ့ဘလို့နှစ်ပန်းလုံးလဲဘလို့သွာလာတယ်လဲဘလောက်ရင်းနှီးတယ်လဲအများကြီးရှိရဲ့ကျမ်းစာမှာဘိတ်သိမ့်ခြင်းမရဘဲနဲ့တနာကမဘွားရနဲ့ဆုံးသက်ရလောတာဘိတ်သိမ့်ခြင်းရှိတဲ့အာဗြဟံနာမှာနေပြီးဘိတ်သိမ့်ခြင်းမရကျိန်ခြင်းအမင်္ဂလာနဲ့ပဲဘွားဆုံးသက်ရမမြင်ဘူးဘိတ်သိမ့်ခြင်းကိုမမြင်ဘူးအာဗြဟံတိုးဘလောက်ရှိလဲသူဘလောက်ရှိလဲဒါပဲသူမြင်တာဒီလောက်နဲ့သူချိန်တဲ့အာဗြဟံကိုဖျားပေးတဲ့ဘိတ်သိမ့်ခြင်းကိုသူမလို့ခြင်းဘူးအများကြီးရှိတယ် now ဆုံးဘိတ်သိမ့်အတိုင်းအရှိမရှိနော်အတိုင်းစတိုင်းလို့မရအောင်ကိုကြီးမားတဲ့ဗိတ်သိမ့်ချက်အရန်ကြီးမားတဲ့ယေရှုနာမှာနေတဲ့ယူဒရှိကာယုဗိတ်သိမ့်ချင်းကိုမမြင်ဘူး30နဲ့ရောင်းစားတယ်ဈေးပေါ်လိုက်တာယေရှုဗိတ်သိမ့်ချင်းအဲ့လောက်ဈေးပေါ်လာဗိတ်သိမ့်ချင်းဈေးမပေါ်ဘူး30နဲ့ပဲရောင်းစားတယ်ကြည့်ပါယူဒရှိကာယုဒီလောက်လိုက်လာတာယေရှုဘလောက်ကောင်းကြီးရလဲ तू သိတယ်ဘာဖြစ်လို့လဲ तू ကဘာနာထိယေရှုကိုလူတွေဘလောက်တောင်မှအလူငွေပေးတယ်။ तू အဲ့ဒါပဲမြင်တာ။ယေရှုလူတွေဘလောက်တောင်အလူငွေပေးလဲ။ဒ
ဒီပတ်စံနဲ့ဆိုရင်ဘလို့လုံးလို့ရတယ်သူအဲ့ဒါပဲမြင်တာယေရှုရဲ့ဘိသိက်ခြင်းကိုမမြင်ဘူးအဲ့ဒီဘိသိက်ခြင်းကိုမလိုချင်ဘူးသူလှုပ်ချင်တာပဲရှောက်လုံနေတာဘိသိက်ခြင်းရှိတဲ့ဖခါရဲ့သားတော်နားမှာနေပြီးတော့အဆုံးသတ်မလဘူးယူဒရှကာယုတ်အဆုံးသတ်မလဘူးဘာဖြစ်လို့လဲဘိသိက်ခြင်းကိုမဆာငတ်ဘူးဟာယေရှုမိုက်တကွာအနာရောဂါညင်းလာတာအလူငွေကဘလောက်တောင်ရတာဘာဖြစ်လို့အဲ့ဒီအလူငွေတွေ तू တဲ့ရတာ ਉਹ तू စည်ရင်ကန်ရတာ ਉਹ အဲ့ဒါတွေဘလောက်ဝင်တယ်ဘလောက်ထွက်တယ် तू သိနေတာဟာယေရှုကယေရှုအလူငွေအရန်ဝင်နေတော့ဘာမှမရှိဘူးလို့မထင်နဲ့တချို့ကလေလူသားမှာခေါင်းချစရာမရှိဆိုတာယေရှုကလေစည်ရဲတနာကမနဲ့လောကမှာအဲ့လိုအသက်ရှင်နေလို့ထင်တာကျမလည်းအဲ့လိုထင်ခဲ့တာအရင်တော့ကစမ်းစာမသိတော့လေတကယ်စမ်းစာဖတ်ကြည့်ရယေရှုစင်းစင်းရဲနဲ့တွာလာခဲ့တာမဟုတ်မွေးကလေးကချမ်းသာတာရွှေတွေလောဘနဲ့မူရံလာပေးတာရွှေဆိုတာကကျမတို့ဒီခေတ်လိုမျိုးเนาะမောင်းခွင်းလေးတစ်ခုကိုကဒုံကရင်လာပေးတာမဟုတ်သူများကလောအုပ်နဲ့ဘနစီဘနစီတဲလာတဲ့ရွှေတွေကိုလာပေးတာပမာဏကအများကြီးเนาะတကြတာမောင်းခွင်းလေးကိုကဒုံကရင်နဲ့အဲ့လိုလာပေးတာမဟုတ်မွေးနေ့လက်ဆောင်ဆိုပြီးတော့မွေးလာလို့ဆိုပြီးအဲ့လိုလာပေးတဲ့အဖွဲတွေမဟုတ်ဟိုကအရှိပီယမာကုပညာရှင်တစ်ထဲကြီးတွေဘီလီယနာတွေထရီလီယနာတွေဖြစ်တယ်ဒီလိုခီးထွက်လာနိုင်နေဆိုတာပတ်စံရှိလို့ခီးထွက်နိုင်တာပတ်စံမရှိရင်ဘယ်သူခီးထွက်နိုင်လို့လဲလမ်းထိတ်တောင်သွားလို့မရအောင်ရန်ကုန်ဆိုရင်လမ်းထိတ်သွားတာနဲ့ပတ်စံကုန်ပြီနော်ပတ်စံရှိမှကျမတို့အမှုတော်ဆောင်နေဆိုလမ်းထိတ်သွားလိုက်အောင်မယ်ဆိုတေးကြတယ်အဲ့တယောက်ပတ်စံရှိလို့ပတ်စံမရှိရင်ဘယ်သူမှလာခွင့်မတောင်းဘူးလမ်းထိတ်သွားမယ်လို့ဘယ်သူမှလာခွင့်မတောင်းအရက်လိမ်မာတယ်အိမ်မှာနေတာနော်ဘာအတမ်းမှမထွက်ဘူးအဲ့ပတ်စံရှိတဲ့လူကတော့လမ်းထိတ်တွားလိုက်အောင်မယ်ဆရာမလမ်းထိတ်တွားလိုက်အောင်မယ်ခဏခဏလာခွင့်တောင်းတယ်အဲ့ဒါသူ့လက်ထဲမှာပတ်စံရှိတယ်ပတ်စံမရှိရင်ဘယ်မှသွားလို့မရမာကုပညာရှင်တွေအရှိပီကနေတလောက်သူတို့တွေလာကြတာ၃ယောက်တည်းတနာကမာလေးနဲ့နော်လမ်းမှာတောင်းစားပြီးလာကြတာမဟုတ်ချမ်းသာလွန်းလို့ခီးထွက်နိုင်တာကလောအုပ်တွေနဲ့ချမ်းသာလွန်းလို့ယေရှုကိုလာပြီးမွေးကလေးကယေရှုချမ်းသာမွေးတော့ကဒါနွားစခွက်မှာနော်တိတ်ထားချင်းခံရတယ်နွားသင်းကုန်းမှာမွေးဖွားတယ်ဒါပေမဲ့အဲ့ဒီနောက်ပိုင်းတော့မဟုတ်တော့ယေရှုဘုရားကအာမင်ဆိုတော့အဲ့ဒါကိုကျွန်တော်တို့သိဖို့လိုတယ်ဒီလောက်ဘိတ်သိက်ချင်းကြီးတဲ့ယေရှုနားမှာနေတဲ့ယူဒရှကာယုတ်ရဲ့ဘုရားဘိတ်သိက်ချင်းကိုမဆာငတ်တဲ့အတွက်ကြောင့်မလို့ဝမ်းနေခြင်းနဲ့ဆုံးသက်ရတယ်ဒီဘိတ်သိက်ချင်းကိုလိုချင်တဲ့စိတ်နှလုံးရှိအောင်ရအောင်ယူတတ်တဲ့သူဖြစ်ရအောင်ဘိတ်သိက်ချင်းရှိတဲ့ပုံကိုယ်တွေဘလို့အသက်ရှင်လဲနေ့တိုင်းမှာနေ့တိုင်းမှာဖယားနဲ့ဘလို့အချိန်ယူလဲငါတို့လည်းအချိန်ယူမယ်ဖယားနဲ့ဘလို့မျိုးသူတို့အသက်တာကိုတွားလာလဲဘလို့အဖို့ခါတွေပေးလဲဘလို့ပေးကမ်းတယ်လဲဘလို့ဆုတောင်းလဲငါတို့လည်းတောင်းမယ်ဒါမျိုးနှလုံးသားရှိအောင်ဘိတ်သိက်ချင်းရှိတဲ့လူတွေရဲ့စီးတဲ့ကားတော့မြင်တယ်ဆုတောင်းတာတော့မမြင်ချင်းအောင်ဆောင်မနဲ့စော်ကြီးထဆုတောင်းတာတော့မမြင်ချင်းအောင်ဆောင်အစာရှောင်ဆုတောင်းနေတာတော့အေးကောင်းပါတယ်ဟုတ်လားဟုတ်လားဆရာဆရာမဩကောင်းနေကောင်းနေအဲ့လောက်ပဲမြင်တယ်ဟာသူတို့လိုဘိတ်သိက်ချင်းရှိခြင်းကအစာရှောင်ဆုတောင်းရမယ်။ငါအတ္တတာကငါအကောင်းဆုံးငါတည်ဆောက်ရမယ်။နေ့တိုင်းဟာအရေးကြီးတယ်။နေ့တိုင်းဆုတောင်းခြင်းနေ့တိုင်းဖခင်နဲ့အချိန်ယူခြင်းကငါဘိတ်သိက်တစ်နေ့ပြီးတစ်နေ့သိုးတက်လာဖို့အရေးကြီးတဲ့အရာဖြစ်တယ်လို့မြင်တတ်ပါစေ။ဟာလေလုယာ။နေ့တိုင်းထိုင်နေပြီး Facebook ထိုင်ပုတ်နေတဲ့သူကဘယ်တော့မှဘိတ်သိက်ချင်းမတက်လာဘူး။အာမင်။ဘိတ်သိက်ချင်းမတက်လာဘူး။ဝင်ရတဲ့ခါမှလည်းအရန်ကွာသူဝင်ရတာနဲ့တခြားလူဘိတ်သိက်ရှင်းရှိတဲ့လူဝင်ရတာနဲ့ဘသူဟာပိုနားထောင်ချင်မယ်လို့သင်သင်လဲဒီကာလမှာနှုတ်ကပတ်တော်နားထောင်တာလဲဘေးကုန်ခံပြီးနားထောင်ရတာဖြစ်တယ်เนาะဘေးကုန်ခံပြီးနားထောင်ရတာဖြစ်တယ်ပြင်းစရာကောင်းတဲ့ဘိတ်သိက်မရှိတဲ့နှုတ်ကပတ်တော်ဘေးကုန်ခံပြီးနားထောင်တဲ့လူတော့တကယ်လေးစားတယ်เนาะဘိတ်သိက်ရှိတဲ့နှုတ်ကပတ်တော်တွေကိုဘေးကုန်ခံရတာဟာသင်ကုန်ခံတဲ့အရာတွေအစပေါင်းများစွာပြန်ရမှာဖြစ်တယ်ဟာလေလုယာသူတို့ဟောတာသူတို့ဘာဝတ်လဲသူတို့ဘာစားလဲသူတို့ဘာစီးလဲအဲ့ဒါပဲမကြည့်နဲ့သူတို့ဘလို့ဆုတောင်းလဲဘလို့စက်ကတ်လဲဘလို့ဖိုးခါပေးလဲအဲ့ဒါကြည့်အဲ့ဒါဘိသိက်ချင်းရဲ့လျှို့ဝှက်ချက်ပဲဟာလေလုယာဘိသိက်ချင်းဆိုတာပေါ်ပေါ်ပြပြနဲ့လွယ်လွယ်ကူကူနဲ့ရလာတဲ့အရာမဟုတ်တန်ရှင်တော်ဝိညာဉ်တော်တွန်းလောင်းပြီးတဲ့နောက်ပိုင်းနေ့တိုင်းဟာရည်ကြီးတယ်သင်ဘလို့အသက်ရှင်လဲအဲ့ဒါရည်ကြီးတယ်ဟာလေလုယာဒါကြောင့်ဒီနေ့အတူချုံးပြီးကျွန်မဝင်ခါရပြီမဲ့တန်ရှင်တော်ဝိညာဉ်တော်ကသင်တို့ကိုဒီထက်မြောက်များစွာဖော်ပြမယ်လို့အထူးပဲယုံကြည်တယ်။အမျိုးသမီးတွေရှိတဲ့နေရာမှာခဏလောက်ကျွန်တော်တို့ဆက်ကပ်ရအောင်။ဟာလေလုယာ။ရေခါပါရာရှိတဲ့သူဘိတ်တဲ့ချင်းကိုဆာငတ်ရအောင်။
ထိုဘိတ်သိက်ခြင်းကိုလိုချင်ရအောင်ဒီကျမတို့ဘိတ်သိက်ခြင်းတိုးပွားဖို့တဲ့နေ့တိုင်းမှာကျမတို့ရဲ့အသက်ရှင်ခြင်းတွေကိုကျမတို့ဂရုစိုက်မယ်ဖခင်နဲ့ကျမတို့ချိန်ယူမယ်တမန်တော်ရဲ့နေ့တိုင်းမှာဘလို့ချိန်တွေကိုကုံဆုံးလဲကျမတို့ရဲ့အသက်တာမှာလဲကျမတို့ရဲ့အချိန်တွေကို management လုပ်ပြီးတော့ဘိတ်သိက်ခြင်းတိုးပွားဖို့ဘိတ်သိက်ခြင်းနဲ့အသက်ရှင်နိုင်ဖို့အတွက်ကျမတို့အချိန်တွေကို management လုပ်မယ်ကျမတို့ဆုံးဖြတ်ရအောင်ဘိတ်သိက်ခြင်းကိုဆာငတ်ရအောင် hallelujah ra khara se ke de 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 ho hallelujah ra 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 she kiri ra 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 ba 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 ra se oh ဒီနေ့ကိုရောရှင်ဗျာဘိတ်သိက်ခြင်းနဲ့ကိုရောရှင်ဗျာဒီနေ့ကျွန်ုပ်တို့ကိုကိုရောအောင်အောဖွေကိုရောရှင်ဗျာသိစေတဲ့အရာတွေနားလေစေတဲ့အရာတွေတို့ကိုရောယေရှုတင်တယ် ho ra ba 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 ra se ke de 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 deHallelujah, ra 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 ra.ရခရာစေခေရစကယောင်ကျမတို့ဆုံးဖြတ်ရအောင်ဒီနေ့ဖခင်ရဲ့နှုတ်ကပတ်တော်ကိုထိုဖခင်ကိုတင်ကိုယ်တိုင်တုံ့ပြန်ရအောင်စကားပြောရအောင်ဒီအရာကိုတည့်ရတတားထဲမှာဘလို့ရလဲအဲ့ဒီအရာကိုဖခင်ကစကားပြောရအောင်ဟောရမမမမမရာစေခေရတန်ရှင်တော်ဝိညာဉ်တော်ဖခင်ဟောကိုရရှင်ပြမျိုးသမီးရှိတဲ့နေရာမှာကိုရထူပဲကောင်းချီးပေးပါဟာလေလုယာရခရာစေခေရရရရရဟောရေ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 ဟာလေလုယာโอ้กูรอตะคามาไม่ตุยไอ้ปုံซันမျိုးเนี่ยกูรอกูตุยขึ้นมาเลยโอ้ฮาเลลูยาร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 าชีริยาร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 าคีริยาราราโอ้ตะชินโนวิญญาณพยาโอ้ဒီနေ့ကျွန်တော်တို့ရဲ့နေ့တိုင်းတက်တာတွေကိုဟောဒီမှာရှိတဲ့ကိုရောမျိုးသမီးတွေရဲ့တက်တာတွေကိုရောဟောအသက်ရှင်မှုတွေကိုပုံစံပြောင်းနေသူတွေဖြစ်စေပါကိုရောဘိတ်သိက်ခြင်းကိုဆာငတ်လျက်ကိုရဲ့နေ့တိုင်းသက်ရှင်မှုတွေကိုပြောင်းလဲတဲ့သူတွေဖြစ်စေပါဟောရခရာစေရီယာပပပပပရာရှိခိရီယာရောမမမမမမရာစေရေခရာစိခိရီရှိရီယာရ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 ာဟောဟာလေလုယာရီပပပပပပရာโซโคโรเชเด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 ฮาเลลูยาราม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 าราเซชิคิริยาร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 าโอ้ฮาเลลูยากูโรโอ้อันโอเบกโรชิปยามาซาบาเรคาราเซคิริเดเดตะคามามะตวยเดปูซาเมียวเนตวยจินเนตะคามามะจาเนตันโนเมียวเนจาจินเนตะคามามะยาเดยูปาโยมยาမကျွန်တော်တို့အသက်ရှင်ခြင်းရလဲကိုရောနဲ့တစ်ခါမှအချိန်မယူဘူးတဲ့ပုံစံမျိုးနဲ့ကျွန်တော်တို့အချိန်ယူဖို့ဆုံးဖြတ်ပါတယ်။ဟောကိုရောဒီနေ့စုတောင်းခြင်းနဲ့နှုတ်ကပတ်တော်နားထောင်ခြင်းနဲ့ကျမ်းစာဖတ်ခြင်းတွေကိုတကယ်ပဲကိုရောအချိန်သုံးမြင့်ရွယ်ကိုရောလှုပ်ဆောင်ပြီးတော့ဟောတစ်ခါမှမကြားဘူးတဲ့အတန်တော်တွေကြားဖို့ဒီနေ့ကိုရောတစ်ခါမှမတိုးပွားဘူးတဲ့ဘိတ်သိက်တွေတိုးပွားလာဖို့အတွက်ကျွန်တော်တို့အသက်ရှင်ခြင်းပါတယ်။ရေရာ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 ရှီခီရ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 ီHallelujah, Shiri ya ra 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 ra, Ora kara ra ba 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 ra se de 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 de, Hallelujah, Oh, Guru, Guru ne ti tui chi, Guru ne pi wa chi.Guru ne ti tui chi
ဘိတ်သိက်ခြင်းအားလည်းဘယ်တော့မှတိုးတက်လာမှာမဟုတ်ဘူးသင်ကိုဖျားခင်ပေးတဲ့ယူပါယုံနဲ့လည်းဘယ်တော့မှတိုးတက်လာမှာမဟုတ်သင်ကိုပေးတဲ့စုကျေးစုတွေလည်းဘယ်တော့မှတိုးတက်လာမှာမဟုတ်ဒီနေ့တိုင်းကျွန်တော်ရဲ့အသက်ရှင်ခြင်းတွေဖျားနဲ့အချင်းယူခြင်းတွေကိုကျွန်တော်တို့ပြောင်းလဲရအောင်ဟာလေလုယာရှိခိရီရာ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 ပြောင်းလဲဖို့ရန်ကျွန်တော်တို့ဆုံးဖြတ်ရအောင်ဟာလေလုယာဒီတိုင်းမဲ့မနေတော့ဘူးဒီလောက်နဲ့ပဲဒီလိုဘဝကိုကျွန်တော်တို့ညီးငွေတယ်ကိုရောတည်တဲ့တိုး၍ကိုရောနဲ့ချင်းယူဖို့အော်ကိုရောဆူတောင်းဖို့ရိုးရိုးဆူတောင်းရုံနဲ့မကအစာရှောင်ဆူတောင်းဖို့အတွက်ဒီနေ့ကျွန်တော်တို့ဆုံးဖြတ်ကြပါလိမ့်အော်ဟာလေလုယာရာခါရာဆေရှီရီရာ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 စကတဲ့သူတွေရဲ့ကိုရောတုံ့ပြန်ခြင်းနဲ့နှုတ်ကပတ်တော်ကိုတုံ့ပြန်ခြင်းနဲ့ရာအတွက်ဝိညာဉ်တော်ဖရာမအစပါအိုးချိန်တိုင်းမှာကိုရောမအစပေးပါဝိညာဉ်တော်အိုးရာခါရာဆေခေရေရေကိုရောတူလောင်းပေးပါအိုးအဟောဘေကရောဖရာမအစပါရှီရီရာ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 ဟာလေလုယာဒီနေ့ဒီတင်နာကနေပြီးတော့ဘိတ်သိရှိတဲ့အမျိုးသမီးတွေမြောက်များစွာဖြစ်လာမယ်အနာဂတ်မှာတင့်ရှိကိုလူတွေရောက်လာမယ်။အိုးဒီနေ့ဘိတ်သိက်ရှိတဲ့သူတွေရဲ့နာမအရာအလုံးရောက်လာမှာဖြစ်တယ်။ဘိတ်သိက်ရှိတဲ့အမျိုးသမီးတွေရဲ့အသက်တာအပြည့်ဖယားခင်ကြီးစွာအလုံးလုံးမှာဖြစ်တယ်။ဟာလေလုယာရာခပါရာစေခေရရှိဒီရာရာနာမတော်ကိုကောင်းချီးပေးတယ်။နာမတော်ကိုကောင်းချီးပေးတယ်။ကိုရောနာမကဘာဆက်ဆက်ဘုန်းကြီးပါစေ။ဝိညာဉ်တော်ကျွန်ုပ်တို့တွင်တင်နိုင်တာထက်ကိုရောတာ၍တွင်တင်နိုင်တာဖြစ်ပါတယ်။ကိုရောပဲတွင်တင်ပေးပါဆက်ပြီးတော့ကိုရောပဲဆွဲခေါ်ပေးပါအရောက်ချင်းစီတိုင်းဝိညာဉ်တော်ကိုရောအောင်အောဖေကိုရောရှင်ပြပဲမဆပေးပါ။အိုးဟာလေလုယာ။ကျွန်တော်တတကိုစကအနန္တခါမှာယေရှုနာမ၌အတူတူကစကအနန္တလည်းဆုတောင်းကြပါရဲဖဖေယာ။အာမင်။ခြံနာသူရောက်စီတိုင်းမို့ဖျားရှင်ထူကောင်းကြီးပေးပါစေ။